အခုဒရတရားတွေကအသင်္ကတတ္တအရိတ္တနိဗ္ဗာန်ကတော့မစိတ်ခိုးစိတ်မဉဏ်ဖူဉဏ်တို့ဖြင့်မြင့်မောပြုတ်တိုက်တဲ့ကဲ့ရင်ဆုံးထမ်းတိုက်တဲ့အတွက်ကြောင့်ဘာဖြစ်လဲဩဘနေဤကမြည်တယ်နော်ဘာဖြစ်လို့ဆုံးထမ်းတိုက်အကြွေဒီအသင်္ကတတ္တအရိတ္တနိဗ္ဗာန်ကသောတပ္ပတိမဉဏ်ဖူဉဏ်ဖြင့်ဒီချိန်တခါမြင့်မောပြုတ်ခဲ့ရမယ်ဆိုရင်သုတ္တတဝမှာသောတပန်ပုဂ္ဂိုလ်အဖို့ပေါ်လေသောတပန်ပုဂ္ဂိုလ်၄မျိုးရှိတယ်။ဧကပိစီသောတပန်ဆိုရင်တဘောပဲပြိတန်တည်းနေခွင့်ရှိတယ်။ကောလံကောလသောတပန်ဆိုလို့ရှိရင်နှစ်ဘဝမှာ၆ဘဝအထိပဲပြိတန်တည်းနေရောဓမ္မတန်ရှိတယ်။တဏ္ဍကတုပရမသောတပန်ဖြစ်ခဲ့မယ်ဆိုရင်9ဘဝသာပြိတန်တည်းနေရောရှိတော့တယ်နော်။ဒါကြောင့်ဥစ္စေတချိန်ဖျားရှင်ကယဟန္တာတွေကိုပေါ့နော်လက်သက်ကုန်လေးနဲ့ညီဖုံလေးအနည်းငယ်လေဝါဘောတင်ပြီးတော့မိခဲ့ဘူးတဲ့လေဝါဘောမှာတင်ထားတဲ့ညီဖုံနဲ့မဟာပရိမြေကြီးမှာတည်ရှိနေတဲ့ညီဖုံပရင်ကများတယ်ဆိုတဲ့အကြောင်းမေးလိုက်တဲ့အခါယဟန်တော်များကလေဝါဘောမှာတင်ထားတဲ့ညီဖုံဒီမဟာပရိမြေကြီးတစ်ခုလုံးမှာတည်ရှိနေတဲ့ညီဖုံနဲ့နှိုင်းစာတိုင်းတာကြည့်လိုက်မယ်ဆိုရင်ညီမုံလေးနဲ့နှိုင်းစာတိုင်းတာကြည့်လိုက်ရနော်လေဝါတဲ့ပေါ်၌တင်ထားတဲ့ညီမုံကအလွန်အလွန်နေပါတဲ့အကြောင်းပြန်လည်လျှောက်ထားတဲ့အခါဘုရားရှင်ကဘာပြအမိတ်ရှိတယ်မမီလေသောတာပန်ပုဂ္ဂိုလ်သောတာပတိမဉ္ဇဉ်ဘုံဉ္ဇဉ်ဖြင့်နိဗ္ဗာန်ကိုမျက်မှောက်ပြုလိုက်ရအခြင်းတည်းဟုသောအကြောင်းကြောင့်ထိုသောတာပန်ပုဂ္ဂိုလ်ကမန္တရာဝစီဒုက္ခကိုကုန်ခန်းစေနိုင်တဲ့နေရာမှာမဟာပဒဝီမြေကြီးမှာတည်ရှိနေတဲ့ညီမုံလေးလောက်ညပြပါရယ်သောတာပန်ပုဂ္ဂိုလ်အတွက်နောက်ထပ်ဉာဏ်ဤသေးတဲ့သံဃာဝစီဒုက္ခဆိုတာကလေဝါဘောမှာတင်ထားတဲ့မြုံမှုံတော့ပဲရှိတယ်ဒီလိုခရဟောထားနော်ဥစဉ်တို့ယရဏသုတ်တန်ကြည့်ပေါ့နော်ယေအရိယသစ္စာနိဝိဘဝယန္တိဂံဘိရပိညေနသုတေတိတာနိကိဉ္စာပိတေဟွန်တိဘုတံပမတ္တနာတေဘောအထမမာတိယန္တိဣဒံမိတံဂေရတနာပဏိတံဣတိနသစ္ဆေနသူတိဟောတုယေအကျဉ်တတ္တခတုပရမသောတာပန်ပုဂ္ဂိုလ်သူမြတ်တို့သည်ဂံဗီရာပိဉ္စိနနနလှသသောတပိညုတဉာဏသခင်တမန်တံဗုဒ္ဓဘုရားရှင်သည်သူတေတိတာနိကောင်းစွာပိုင်ဖြတ်ဟောကြားတော်မူအကုန်သောအရိယသစ္စာနိအရိယသစ္စာလျာတရားမြတ်တို့ကိုဝိဘာဝယံတိကိုတန်တန်ဒီမဉ္ဇံဖြစ်ပွားထင်ရှားအောင်ပြုတော်မူကြလေကုန်ပြီ။ဒီထိုတတ္တကတုပရမသောတာပန်ပုဂ္ဂိုလ်သူမြတ်တို့သည်ဘုသာအလောအကပမတ္တစီစဉ်ရည်ရွယ်မေလျောကြကုန်သည်ကိစ္စပိဟွန်းတိအကရေကဖြစ်ကြကုန်သည်ဤ။ပဏ္ဏတထာပိထိုသောပင်စီစဉ်ရည်ရွယ်မေလျောကြကုန်ကြတော်လိ။အထမဘဝရှိခြင်းမျိုးဖြစ်သောဘဝကိုနာအဒီယံတိယူတော်မူရောမရှိကြလေကုန်။သံဃေတတ္တခတုပရမသောတာပန်သံဃာတော်မြတ်၌ဤတံမိရတနာဤမြတ်သောဘွယယရဏအဖြစ်တိတော်ဘွယအကြောင်းနှင့်သက်ဖွဲ့ကုန်သောအပေါင်းတိလီပဏိတန်ထုမြတ်တော်မူလပါပေ၏ဣတိနာသစ္ဆေနာဝစီမင်္ဂလာဤသစ္စာစကားကြောင့်ပါဏိနာအပေါင်းများစွာတတ္တဝါတို့အားသူတိဘေယံကုန်ကင်းချမ်းသာဤမြတ်ခြင်းသည်ဟောတုမုခမတွေ့ဖြစ်ပါစေသတည်းဝိဒာလီမှာဘုရားရှင်သစ္စာပြုတော်မူတဲ့ယရဏတုတ်တံဂါထာလေးပဲနော်။သောတာပန်ပုဂ္ဂိုလ်ကအရိယသစ္စာလေးရတရားမြတ်ကိုဉာဏ်နဲ့ထွန်းဖောက်ပြီးသိမြင်တယ်။သိမြင်လိုက်ခြင်းတည်းဟုသောအကြောင်းကြောင့်မန္တရဝစီဒုက္ခတွေဘလောက်ကုန်ခန်းသွားလဲဆိုရင်တော့နောက်ထပ်ခုနှစ်ဘဝပဲရှိတယ်။ဤစေဥစ္စာတွေနဲ့မူရင်မေ့လျော့နေတဲ့စိတ်ထားရှိခြင်းလည်းရှိပါစေ။ခုနှစ်ဘဝတည်းတော့မပေါ်တော့။အစမထင်သန္တာခရီးတလျှောက်နဲ့နောက်ထပ်ခုနှစ်ဘဝနဲ့တိုင်းတာနှိမ့်စာလိုက်ရင်အစမတင်သံဃာမှာကျင်လည်ခဲ့ရတဲ့သံဃာဝစီဒုက္ခတွေကမဟာပထဝီမြေကြီးမှာတည်ရှိနေတဲ့မြုံမှုံတွေတော့မများဘူးလားများနေတယ်နောက်ထပ်ကျင်လည်ရမယ့်ဘဝဒီဘလောက်ပဲရှိလဲခုနှစ်ဘဝပဲနောက်ထပ်ဩဘေဇောကြီးနာဘေဇောကြီးဒေဘေဇောကြီးပရိနိဗ္ဗာန်နေရတဲ့ဘေဇောကြီးဒီဘေဇောကြီးအဝဝနဲ့ပြည့်ကြုံရမယ်ဘဝဒီအများဆုံးဘလောက်ပဲရှိလဲခုနှစ်ဘဝပဲဒါကြောင့်ဤမဉ္ဇဉ်ဘုံဉာဏ်နိဗ္ဗာန်ဆိုတဲ့လောကုတ္တရာတရားများသည်ဉာဏ်နဲ့ကပ်ဆောင်ပြီးထားမယ်ဆိုရင်မထားတတ်ဘူးလားထားတတ်တယ်ဒါကြောင့်ဩဘနိဟိကဂုံနော်
အကယ်၍တဂရဂမိမဲ့ညာဆိုရင်ကာမဆက်ဖို့မှာဒီချိန်ပဲပြန်လာခွင့်ရှိမှာအနာဂမိမဲ့ညာဘုံညာနိဗ္ဗာန်ဖြစ်ခဲ့မယ်ဆိုရင်တော့ကာမဆက်ဖို့မှာအခွင့်လုံးကျုပ်လို့အရဟတမဲ့ညာဘုံညာအရဟတမဲ့ညာဘုံညာဖြင့်နိဗ္ဗာန်ကိုမြတ်မောပြုခဲ့မယ်ဆိုရင်တော့သန္ဓရာဝဇင်းဒုက္ခကြီးမှာအခွင့်လုံးကျုပ်လွတ်သွားမယ်ဒါကြောင့်ဒီလိုသန္ဓရာဝဇင်းဒုက္ခကြီးတွေမှာအစဉ်စဉ်ပြည့်စုံလွတ်စေနိုင်တဲ့သံအအပြည့်အဝရှိနေတဲ့ဒီမဲ့ညာဘုံညာနိဗ္ဗာန်ဆိုတဲ့တရားတော်များကိုပညာရှိသူတော်ကောင်းတို့ဒီမိမိတို့ရဲ့စိတ်အစဉ်မှာရရှိလောက်အောင်ကပ်ဆောင်ပြီးမထတတ်ဘူးလားထတတ်တယ်ချမ်းသာဒုက္ခအပြည့်အဝပေးနိုင်နော်သန္ဓရာဝဇင်းဒုက္ခတာကုန်ခန်းစေနိုင်တယ်သန္ဓရာဝဇင်းဒုက္ခမကုန်ခန်းခြင်းချမ်းသာမှုမရှိဘူးဒီလိုတော့မဟုတ်ဘူးနော်ချမ်းသာဒုက္ခကဒီငိမ့်အငိမ့်တနိဗ္ဗာန်ကြီးကိုဒီမညာဘုံညာဖြင့်မျက်မှောက်ပြုနိုင်မယ်ပြုနေခဲ့မယ်ဆိုရင်ပေါ့အတွေ့အကြုံဖလားဓမ္မပတ်တွေဝင်စားနေခဲ့မယ်ဆိုရင်ဒီအငိမ့်တအရတာချမ်းသာကြီးကိုပစ္စည်းဥစ္စာတပြားမှမကုန်ကြရပဲအမြဲတမ်းခံစားပြီးနေနိုင်ပါလေ။သန္ဓရာဝဇင်းဒုက္ခကိုလည်းကုန်ခန်းစေတယ်။သန္ဓရာဝဇင်းဒုက္ခမကုန်ခန်းမီသန္ဓရာတဲ့နဲ့ကျင်လည်ခဲ့ရမယ်ဆိုရင်လေသူကျင်လည်နေတဲ့အချိန်အခါမှာအတင်္ဂရတအငိမ့်တနိဗ္ဗာန်ရဲ့အငိမ့်တအရတာကြီးကိုတန်တိဒုက္ခအရတာကြီးကိုမိမ့်မိန်ရှက်ရှက်ကြီးပစ္စည်းဥစ္စာတပြားမှမကုန်ကြရပဲနဲ့သုံးဆောင်ခံစားပြီးတော့နေနိုင်တယ်ဆိုရင်ဒီလိုတရားမျိုးတွေကိုမိမိတို့ရဲ့ယုံနံတန်တဲ့အစဉ်မှာဆောင်ပြီးမထထိုက်ဘူးလားထထိုက်တယ်နော်နောက်တနည်းအထက်ကရာကထပ်ဖွင့်ပြန်တယ်အထဝနိဗ္ဗာန်ဥပနိတိတိအရိယမေကောဥပနိယောအရိယမက်ကိုတတ်တာဖွင့်တယ်အရိယဖို့နဲ့နိဗ္ဗာန်ကိုတတ်တာဖွင့်နော်အထဝနိဗ္ဗာန်ဥပနိတိတိအရိယမေကောဥပနိယောသစ္စိကန္တပတဥပနိတ္တဗတောတိဖလနိဗ္ဗာန်ဓမ္မောဥပနိယောဥပ္ပနိယောဧဝဩပ္ပနိယိကောနောက်တနည်းဖွင့်ပြန်နော်အထာဝတနည်းတော်ကနိဗ္ဗာန်နိဗ္ဗာန်တို့အရိယပုဂ္ဂလအရိယပုဂ္ဂိုလ်ကိုဝါအရိယပုဂ္ဂိုလ်ဟုခေါ်ဆိုသမုတ်အပ်တဲ့ယုံနံတန်တန်အစဉ်ကိုဥပ္ပနိတိကရွေဆောင်တဤဣတိတ္တမထို့ကြောင့်အရိယမေကောအရိယမေတိဥပ္ပနိယောဥပ္ပနိယမိဤအရိယမေတရားသည်ဥပ္ပနိယမိတယ်ဘာကြောင့်လဲအတင်္ဂတတအငိမ့်တနိဗ္ဗာန်ကိုအရိယပုဂ္ဂိုလ်တို့သမုဒိသစ္စာနဲ့ကခေါ်ဆိုနေတဲ့ယုံနာတဏ္ဍအစဉ်ကိုကပ်ပြီးဆောင်ထမ်းတတ်တဲ့အတွက်ဆောင်ပုတ်ပိတတ်တဲ့အတွက်ကြောင့်အရိယမေတ္တရာတိဥပ္ပနိယကပ်ပြီးဆောင်ပုတ်တတ်တဲ့တရားအသင်္ကရတအငိမ့်တနိဗ္ဗာန်ကိုကပ်ပြီးဆောင်ပုတ်ပိတတ်တဲ့တရားဖြစ်ခြင်းကြောင့်အရိယမေတ္တရာတိဥပ္ပနိယမြည်တယ်တခါဟိုတရားနဲ့နိဗ္ဗာန်တရားတော်များကဘာဖြစ်လဲသစ္စိကတဗတံမျက်မှောက်ပြုအပ်သည့်ဤအဖြစ်သို့ဥပနေတဘောကကာယွေဆောင်တတ်ဤဣတိတ္တမထို့ကြောင့်ဖလနိဗ္ဗာန်ဓမ္မောသစ္စိကန္တပါဒံမျက်မှောက်ပြုအပ်သည့်အဖြစ်သို့ဥပနေတဘောကာယွေဆောင်အပ်ဤဣတိတ္တမထို့ကြောင့်ဖလနိဗ္ဗာန်ဓမ္မောဖို့နိဗ္ဗာန်တရားသည်ဥပနိယဥပနိယမိအရိယဖို့တရားနှင့်နိဗ္ဗာန်တရားတို့မြတ်ကတော့မျက်မှောက်ပြုတတ်သည့်အဖြစ်သို့ကာယွေဆောင်ထားအပ်တဲ့အတွက်ဆောင်တတ်တဲ့အတွက်ကြောင့်ဥပနိဩပနိယမိတယ်နော်ဥပ္ပနိယအမိတဲ့ဥပ္ပနိယောဧဝဥပ္ပနိယဒီဖြင့်လေဩပ္ပနိယကဩပ္ပနိယကမိဒီလိုဆိုတော့သူကဥပ္ပနိယဒီဖြင့်ဩပ္ပနိယကလို့ဒရဏိယပြောင်းသွားတယ်လို့ဆိုလိုပါတယ်နော်ပြီးတော့အရိယမေတ္တရားဟာလေအတင်္ဂတတအငိမ့်တနိဗ္ဗာန်တို့အရိယမေဂိဝတ်တိနိယယုံနာတန်တန်အရှင်လို့ခေါ်ဆိုထားတဲ့ပရမတ္တသစ္စာနဲ့ကခေါ်ဆိုထားတဲ့သမုဒိသစ္စာနဲ့ကပုဂ္ဂိုလ်တ attva ကိုပေါ့နော်အတင်္ဂတတအငိမ့်တနိဗ္ဗာန်တို့ဆောင်ပုတ်တတ်တဲ့အတွက်ဥပ္ပနိယမြည်တယ်။အရိယဖို့တရားနဲ့နိဗ္ဗာန်တရားတော်မြတ်ကတော့မျက်မှောက်ပြုတတ်သည့်အဖြစ်သို့ဆောင်ပုတ်အပ်တဲ့အတွက်ကြောင့်မျက်မှောက်ပြုတတ်တဲ့တရားတွေဖြစ်လို့နော်။ဥပ္ပနိယမြည်တယ်လို့ဒီလိုဖွင့်ထားတယ်။အဲ့ဒီဥပ္ပနိယဒီဖြင့်ဩပ္ပနိယကမြည်တယ်။ဒါကြောင့်မဉ္ဇဏ်ဖွဉ္ဇဏ်တရားတွေဒီနိဗ္ဗာန်တရားတွေကသန္ဓရာဝဇင်းဒုက္ခကိုကုန်ကန်းစေနိုင်တဲ့စွမ်းအားအပြည့်အဝရှိနေတဲ့အတွက်ဒီလိုအရိယမေတ္တရာတိနိဗ္ဗာန်ကိုတရားလို့ခေါ်ဆိုအပ်တဲ့ယုံနာတဏ္ဍအရှင်ကိုရောက်အောင်ဆောင်ပုတ်တတ်တဲ့အတွက်ကြောင့်ဒီလိုအရိယမေတ္တရာမျိုးကိုရောက်အောင်ကြိုးစားဖို့မလိုဘူးလားလိုအပ်တယ်။ကိုယ်ကွယ်ဖို့လည်းမလိုဘူးလားလိုအပ်တယ်။တကယ့်အထာရကိုယ်ကွယ်ရအဖြစ်ပဲ။မျက်မှောက်ပြုတတ်တဲ့အဖြစ်တော့ရောက်အောင်ပို့ဆောင်ပိတ်အပ်တဲ့တရားဖြစ်ခြင်းကြောင့်လေတနည်းအားဖြင့်နိဗ္ဗာန်တရားတော်မြတ်ကမဉ္ဇဏ်ဘုံညာဖြင့်မျက်မှောက်ပြုတ်အပ်တဲ့တရားတွေဖြစ်နေခြင်းကြောင့်လေဥပ္ပန္နိယမြည်တယ်။ဘာဖြစ်လို့မျက်မှောက်ပြုတ်ရလဲ
ဒီအတ္တင်္ဂရတအညစ်တန်ဤဘံကိုသွားပြီးတော့ဒီမျက်မှောက်ပြုလိုက်ပါမျက်နှာချင်းဆိုင်သွားပြီးတော့ဒီအညစ်တန်ကြီးကိုသာတွေ့လိုက်ပါဒီအညစ်တန်ဤဘံကြီးကမန္တရာဝဇိယဒုက္ခကိုလည်းဖတ်စီတတ်တဲ့ကိလေသာဝကမ္မဝတ္တိကိုကိလေသာဝကမ္မဝခေါ်တဲ့အပုံမူးတွေကိုငြိမ့်တော့အောင်ငြိမ့်ပေးနိုင်တဲ့စွမ်းအားအပြည့်ဝရှိတယ်ဒါကြောင့်ဒီအတ္တင်္ဂရတအညစ်တန်ဤဘံဟာလည်းမျက်မှောက်ပြုအပ်သည့်အဖြစ်သို့ဆုံးပုတ်တိုက်တဲ့တရားတစ်ခုဖြစ်နေတယ်။မျက်မှောက်သူ့ကိုယ်သာတွားပြုပါစေ။တဏှာဝစီရဲ့ဒုက္ခကိုလက်ပတ်စေတတ်တဲ့အပုံမီးတွေမငြိမ့်နိုင်ဘူးလား။ငြိမ့်နိုင်တယ်နော်။ဒါကြောင့်ဒီမတိအရိယဘုရားနိဗ္ဗာန်တရားတို့ဟာလည်းမျက်မှောက်ပြုတိုက်တဲ့တရား။မျက်မှောက်ပြုတိုက်ခြင်းအဖြစ်သို့ဆုံးပုတ်တိုက်တဲ့တရားဖြစ်ခြင်းကြောင့်ဥပ္ပနိယညီတယ်။ဒါကဩပနိယကဂုဏ်တော်တစ်ခုပဲနော်။နောက်နံပါတ်6ဖြစ်တဲ့ဂုဏ်တော်ကဘာလဲ။ပိစ္ဆတံဝိရိဒဘဝိညူဟိပိစ္ဆတံဝိရိဒဘဝိညူဟိဒီမှာဝိညူအရာခေါ်တော့ပါဠိအထက်ကရာတိကာရီကတော့သစ္စာဝိထုဆိုပြီးတော့ဒီလိုဖော်ပြထားပါတယ်နော်သစ္စာလေးပါးကိုသိမြင်နေတဲ့ပညာရှိသူတော်ကောင်းတွေအတိအတိသိတဲ့သိတဲ့သိအပ်တဲ့တရားဖြစ်လို့ပိစ္ဆတံဝိရိဒဘဝိညူဟိနော်ကဲပိစ္ဆတံဝိရိဒဘဝိညူဟိတိသဗ္ဗေဟိပိဥက္ကတိတင်ညုအတ္တိဟိဝိညူဟိအတ္တနိအတ္တနိဝိရိဒဘဘာဝိတော်မိမေကောအဓိကတံဖလံသစ္စေကတောနိရောဓောတိပိစ္ဆတံဝရိတဘဝိညူဟိတိပိစ္ဆတံဝရိတဘဝိညူဟိဟုတိကသဗ္ဗေဟိမိအလုံးစုံလီဖြစ်ကုန်သောဥက္ကတိတင်ညုအာတိဟိဥက္ကတိတင်ညုပုဂ္ဂိုလ်ဝိပိစီတင်ညုပုဂ္ဂိုလ်နေရာပုဂ္ဂိုလ်ဟုခေါ်ဆိုအပ်ကုန်သောဝိညူဟိသစ္စာလေးပါးတရားတို့ကိုထိုးထွင်း၍တိယဂုံပြီးသောအရိယသခင်အရှင်မြတ်တို့သည်အတ္တနိအတ္တနိမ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 ိယယုံနာတန္တအစဉ်၌ဝိရိဒဘောတိယဝခန္ဓာအာယိမေင္ဃတိမေဃောအရိယမေဃောဘာဝိတောပောစေအပိခလံအရိယဖို့ကိုအဓိကတံယအတိယပိနိဒောနိရောဓောအသင်္ဂတတအငိဋ္ဌနိဗ္ဗာန်ကိုတိသိကတောမြတ်မောပြုအပိဣတိဤသောဝိရိဒဘောတိယခန္ဓာအာယိဒီတရားအရိယမေတရားအရိယဖို့တရားဆိုတာကသစ္စာလေးပါးကိုသိတော်မူမြင်တော်မူတဲ့ဥက္ကတိတင်ညုပုဂ္ဂိုလ်ဝိပိစီတင်ညုပုဂ္ဂိုလ်နေရပုဂ္ဂိုလ်လို့ခေါ်ဆိုအပ်တဲ့အရိယသခင်အရှင်မြတ်တို့ကိုယ်တိုင်အတိအတိဉာဏ်ဖြင့်ဖြင့်ဖို့သိမြင်အပ်တဲ့တရားရင်ဖြစ်တယ်နော်ဒါတော့အရိယမေတ္တရားကိုမိမိကရရှိပြီဆိုရင်ထိုအရိယတိရောကောင်းကငါဒီအရိယမေတ္တရားကိုဖြစ်စေကြည့်ပြီမသိဘူးလားသိတယ်အရိယဘုဂ္ဂိုလ်ရရှိကြည့်ပြီဆိုရင်လည်းငါဒီအရိယဘုဂ္ဂိုလ်ရရှိကြည့်ပြီလို့ဒီအရိယတိရောကောင်းကသိတယ်အာတင်္ဂတတအငိဋ္ဌနိဗ္ဗာန်ကိုမျက်မှောက်ပြုပြီဆိုပြုပြီဆိုရင်လည်းငါဒီအာတင်္ဂတတအငိဋ္ဌနိဗ္ဗာန်ကိုမျက်မှောက်ပြုပြီလို့ဒီအရိယသရောကောင်းကသိပါနော်မသိဘူးဆိုလို့ရှိရင်တော့ဒီပုဂ္ဂိုလ်ကဘယ်လိုနေမလဲနာဟိဥပိ္ပဇာယေနဘာဝိတေနမက္ကေနတတိဝိဟာရိကတကိလေသာပိဟိယံတိနာသောတတဖလသမဘာတိယဖာတုဝိဟာရတိနာတေနတိသိကတနိဗ္ဗာန်တိသိကရောတိတတမနာဧတပရတအတိတိအပရဏဝိယတတဘောအတ္တနောဘာနာစိတ်တိယေဝတ္တဘောအနုဝိဒဘောဝိညုဟိတိဥဒ္ဒဟောတိဘာလနံဘာနာအဝိဒယောစေတာဆိုပြီးအထက်ကရကဆက်ဖွင့်ထားတယ်။ဘာပြောလဲ။အဲ့တော့ဒီအထက်ကရရဲ့ဆိုလိုရင်းအဓိပ္ပာယ်လေးကတော့ဥဒ္ဒနပုဂ္ဂိုလ်သစ္စာလေးပါးသိတဲ့ပုဂ္ဂိုလ်မှာ၃ဆန်းရှိတယ်။သစ္စာလေးပါးကိုပြည့်ပြည့်စုံစုံမသိနိုင်တဲ့အရိယာမဖြစ်နိုင်တဲ့ပုဂ္ဂိုလ်ကတဥပ္ပဗဒ္ဓပရမပုဂ္ဂိုလ်နော်။ဩဂတိတိညူပုဂ္ဂိုလ်ဆိုတာကတော့သဗုဒ္ဓဂါထာလောက်အချင်းချုပ်နာကြရယုံဖြင့်မညာဖုန်ညာနိဗ္ဗာန်ကိုရမယ်သူတော်ကောင်းတွေကိုတော့ဩဂတိတိညူပုဂ္ဂိုလ်လို့ခေါ်တယ်။ဘာကြောင့်သူတို့ကသိညာရတယ်။အတိတ်သံဃာဆက်ဆက်ကသစ္စာလေးရတရားမြတ်တွေကိုထွန်းဖောက်သိမြင်အောင်ဝိပဿနာဉာဏ်ဖြင့်ဒီယုံနာဓမ္မသင်္ခါရတရားတွေကိုများစွာကြိတ်ဖြည့်ခဲ့ဘူးတယ်။ဒါကြောင့်သူတို့ရဲ့ဉာဏ်တွေကနေရောင်ကြီးကိုမျောနေတဲ့ပွင့်လူစဲဖြစ်နေတဲ့ဗြဟ္မာဇာပန်းကြီးနဲ့သိကြည့်ကြတယ်။နေရောင်ကြီးကိုမျောနေတဲ့ဗြဟ္မာဇာပန်းကြီးကနေရောင်ကြီးပဲ့ဖြန့်ပေးလိုက်တဲ့ပွင့်လန်းလာသလိုသစ္စာလေးပါးနဲ့ဆက်တဲ့တရားစကားဒီတော်ကောင်းတွေကအချင်းကျုပ်ကလေးနာကြခဲ့ရရင်အလုံးပွင့်ထွက်သွားတယ်နော်။အဲဒီလိုပုဂ္ဂိုလ်တွေကဥက္ကဋ္ဌတိညူပုဂ္ဂိုလ်တွေပဲဝိပ္ပစီတိညူပုဂ္ဂိုလ်ဆိုတာကတော့ပိစ္ဆဝကိငါတို့လိုဓမ္မစကြာတို့လိုအနတ္တလက္ခဏာတုတ်တန်တို့လိုနည်းနည်းအကျဉ်းချက်ပြီးတော့ဟောပေးမှကျွတ်တန်းဝင်နေတဲ့သစ္စာလေးပါသိနေတဲ့ပုဂ္ဂိုလ်တွေကိုဝိပ္ပစီတင်ညူပုဂ္ဂိုလ်လို့ခေါ်တယ်။နေရပုဂ္ဂိုလ်ဆိုတာကတော့အကျဉ်းနာယုံမျှနဲ့လဲသစ္စာလေးပါမသိနိုင်ဘူး။အကျယ်တရားနာယုံမျှနဲ့လဲသစ္စာလေးပါမသိနိုင်ဘူး။နာကြပြီးတဲ့တရားကိုနာကြပြီးတဲ့အတိုင်းတကယ်လက်တွေ့စနစ်တကျအကျဉ်းချုပ်ကိုပွားများအထောက်ပါမှ
မဲ့ဖို့နိဗ္ဗာန်ကိုရရှိနိုင်တဲ့သစ္စာလေးပါးကိုသိနိုင်တဲ့သရောကောင်းတွေကိုနေရပုဂ္ဂိုလ်လို့ခေါ်တယ်။ဒီလိုဆိုရင်ဥက္ကဋ္ဌဒီညုပုဂ္ဂိုလ်နဲ့ဝိပ္ပစီဒီညုပုဂ္ဂိုလ်တို့ကလည်းဒီသစ္စာလေးပါးကိုထွန်းဖောက်သိမြောက်ကြိုးပမ်းဖို့မရှိဘူးလားလို့မေးလိုက်ရှိပါတယ်။သူတို့ကြိုးစားရမယ့်အချိန်ခါကာလကတရားနာတဲ့အချိန်ဖြစ်ပါတယ်နော်။တရားနာနေတဲ့အချိန်ခါမှာတရားသစ္စာလေးပါးနဲ့ဆက်တဲ့တရားစကားကိုကြားနာလိုက်ရပြီးနဲ့ဒီပြင်းနေတဲ့သစ္စာလေးပါးကိုတို့ကထွန်းဖောက်သိမြင်နိုင်လောက်အောင်ကိုဉာဏ်လေးကသစ္စာသုချထင်မြင်တဲ့အတွက်ထိုအချိန်ခါမှာသစ္စာလေးရတရားများကိုထွန်းဖောက်သိမြင်နိုင်တဲ့စွန့်အင်းလေးထိုအချိန်ခါမှာပေါ်လာတဲ့ကြိုးပမ်းမှုတွေလည်းအကောင်းလာတယ်ပေါ်လာတယ်နော်ခုဒီနေရပုဂ္ဂိုလ်ကြတော့နာယုံနဲ့ကြွတဲ့မဝင်နိုင်တဲ့အတွက်သစ္စာလေးပါးကိုနာကြပြည့်သည့်အတိုင်းလက်တွေ့သိအောင်တကယ်ကျင့်ရကျင့်လိုက်တဲ့အချိန်ခါမှာသစ္စာလေးပါးကိုထွန်းဖောက်သိမြင်တော့ထိုပုဂ္ဂိုလ်ကိုနေရပုဂ္ဂိုလ်လို့ခေါ်ပါတယ်နော်အဲ့ဒီပုဂ္ဂိုလ်လေးဦးတို့ကမိမိရရှိထားတဲ့တရားကိုငါကအရိယာမဲ့ရပြီဆိုရင်ရတယ်လို့သိတယ်အရိယာဘုံကိုရရင်လည်းရတယ်လို့သိတယ်အသင်္ကရတအညိတနိဗ္ဗာန်ကိုမျက်မှောက်ပြင်လည်းပြုတယ်လို့သိတယ်ဒီစကားလေးကြည့်လိုက်ရင်ဒီကကြီးတွေဘာမှမသိဘူးဆိုတဲ့စကားကြီးဟုတ်ပါမလားမဉ္ဇဏ်ဘုံဉာဏ်နိဗ္ဗာန်ကိုမျက်မှောက်ပြုတဲ့အချိန်ခါမှာဘာမှမသိပါဘူးဆိုတာဟာဟုတ်ပါမလားမဟုတ်ဘူးနော်ဒါသတိထားကြနော်ကဲနောက်တစ်ခုနာဟိဥပိ္ပဇာယေနဘာဝိတေနမခေနတတ္တိဝိဟာရိကတကိလေသာပတိယံတိဆက်လာပြန်တယ်နော်ဥပိ္ပဇာယေနဥပိ္ပဇေဆရာတိဘာဝိတေနပောစီအတ္တမခေနအရိယမေတိတတ္တိဝိဟာရိကတတပိသတ္တိဝိဟာရိကတပိဥသန္တန်၌ကိလေသာကိလေသာဒုက္ခနာပိဟိယံတိမပေအမပေတနိုင်ကုန်ဆရာဥပိ္ပဇေပောများအထုလို့ရရှိတဲ့အရိယမေတ္တရာရှိအဲ့ဒီအရိယမေတ္တရာကမိမိရဲ့အလွန်ချစ်ခင်လေးစားနေအပ်တဲ့အတွင်းနေတပိအတွင်းနေတပိဆိုတာရှိတယ်နော်အတွင်းနေတပိဆိုတာကတော့တတ္တိဝိဟာရိကတပိဆိုတာကတော့ဥပိ္ပဇေယူပိနေတဲ့တပိမျိုးကိုတတ္တိဝိဟာရိကနေတိယူနေတဲ့တပိမျိုးအန္တေဝါတိကဒီလိုခွဲထားပါနော်ဥပိ္ပဇေယူပိနေတဲ့ဒီတတ္တိဝိဟာရိကအတွင်းနေတပြည့်ရဲ့တန်တန်မှတည်ရှိနေတဲ့ကိရိတာကိုပယ်နိုင်တဲ့ဆွမ်းအားမရှိဘူးဥပိ္ပဇေဆရာရဲ့အရိယာမဉ္ဇဥပိ္ပဇေဆရာပေါ်များအထုလို့ရရှိတဲ့အရိယာမဉ္ဇကဥပိ္ပဇေဆရာရဲ့တန်တမတိရှိတဲ့ကိလေသာကိုတော့ပယ်နိုင်တဲ့ဆွမ်းအားရှိတယ်။တပည့်တန်တမတိရှိနေတဲ့ကိလေသာကိုတော့ပြီးပယ်နိုင်တဲ့ဆွမ်းအားမရှိဘူးတဲ့နော်။နတောတတဖလသမဘာတိယဖာတိဝိဟရတိ။ဟောလာပြီနောက်တစ်ခု။သောတောတတိဝိဟာရိကဖြစ်တဲ့တပည့်ဒီတတထောဥပိ္ပဇေဆရာဤဖလသမဘာတိယဖလသမဘာဖြင့်ဖန်သူချမ်းသာစွာနဝိဟရတိမနေရမနေနိုင်ပေ။ဆရာဥပိ္ပဇေကဖလသမဘဝင်ဆိုင်ရင်ဆရာဥပိ္ပဇေပဲအသင်္ကရတအငိမ့်တနိဗ္ဗာန်ရဲ့တန်တိဒုက္ခအရတအကြည့်ကိုချမ်းသာစွာခံစားပြီးနင်းနိုင်တယ်။တပည့်မှာဆရာဝင်ဆိုင်နေတဲ့ဖလသမဘရဲ့စွာအကြောင့်ချမ်းသာဒုက္ခအသင်္ကရတအငိမ့်တနိဗ္ဗာန်ကိုအာယုံယူနေတဲ့တန်တိဒုက္ခအငိမ့်တအရတအကြည့်ချမ်းသာကြည့်ကိုခံစားနိုင်တဲ့စွာအားမရှိဘူးနော်။ကဲနောက်တစ်ခုပါလေနန္ဒိနသစ္စိကတံနိဗ္ဗာန်သစ္စိကရောတိဒေနထောအရိဥပိ္ပဇေဆရာတိသစ္စိကတံမျက်မှောက်ပြုအပ်တဲ့နိဗ္ဗာန်နိဗ္ဗာန်တရားတော်မြတ်ကိုနန္ဒိသစ္စိကရောတိမျက်မှောက်မပြုနိုင်တပည့်လုတဲ့ပုဂ္ဂိုလ်ကဆရာဥပိ္ပဇေမျက်မှောက်ပြုနေတဲ့အတ္တင်္ဂရတအငိမ့်တနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တဲ့ဆွမ်းအားရှိလားမရှိဘူးနော်တသမနာဧသပရတအတိတေအဘရဏဝိယတတဘောတသမထိုကြောင့်ပရဏာဣဒ္ဓဣဒ္ဓဓမ္မောဤမခုနိဗ္ဗာန်ဟုသောလကုတ္တရာတရားသူတရားမြတ်ကိုပရဏာသူရောဘာဤတိသည်ဥခေါင်းတဲ့နဲ့အပရဏဝိယရှင်မြန်းထအပ်တဲ့တန်စားခဲ့သောအနတ္တတာဘောရှိအပ်သည်မဟုတ်။ဒါကြောင့်ဒီအတ္တကရတအနိဒ္ဓနိဗ္ဗာန်ဆိုတာကသူရောဘာရဲ့ဥခေါင်းတဲ့မှာရှင်မြန်းထတဲ့တန်အသိတန်စားအမျိုးမျိုးတွေလို့ရှိအပ်တဲ့တရားမျိုးမဟုတ်ဘူးတဲ့နော်။ပဏ္ဏဟုသောကအတ္တနာမိမိစိတ်နှင့်ယောဝစိတ်၌သာလျှင်ဝိညာဉ်ဟိဥက္ကဋ္ဌိတင်းညအစရှိသောအရိယအရှင်သူတော်ကောင်းတို့ဒီသာလျှင်ဒန္တာဘောရှုမြင်အာဤအနုဘိဒါဘောခန်းစားအာဤဣတိဤသောဥဒ္ဒဟုသောဆိုလိုသည်ဟောတိဖြစ်၏။ဘာလနာဘာနာသစ္စာလေးရတရားများကိုထွင်းဖို့မတိကြအကုန်သောလူမိုက်တို့ဤကဣဒ္ဓဣသောဓမ္မဤအရိယဣဒ္ဓဣသောဓမ္မဤလောကုတ္တရာတရားသည်အဝိဒယောစအဝိဒယောဧဝအရာမဟုတ်သည်သာလျှင်ဟောတိဖြစ်ပေ၏။ဒီမညာဖွညာနိဗ္ဗာန်ဆိုတဲ့ဒီလောကုတ္တရာတရားကသစ္စာလေးရတရားမြတ်ကိုထွန်းဖောက်မသိမြင်တဲ့လူမိုက်တို့ရဲ့အရာဟုတ်သလားမဟုတ်ဘူးနော်သူတို့ဘာရဲ့ကောင်းမှရှင်မြန်းထားတဲ့အစဉ်တန်စာကိုလှမ်းကြည့်လို့မြင်တဲ့ပုံစံမျိုးနဲ့မြင်ရတာမျိုးမဟုတ်ဘူးပုဂ္ဂိုလ်တို့ကကောင်းမှတန်စာတွေရှင်ထားရင်ရှင်ထားတဲ့ပုဂ္ဂိုလ်လည်းမြင်နိုင်တဲ့ဘေးကပုဂ္ဂိုလ်လည်း
မြင်နိုင်တယ်သို့တော့ဒီအရိယာမဲ့ညာဖြင့်အရိယာဘုံညာဖြင့်မျက်မှောက်ပြုတ်အပ်တဲ့ဒီအနိင်္ဂရတအနိတ္တနိဗ္ဗာန်ဆိုတာကသောအနိင်္ဂရတအနိတ္တနိဗ္ဗာန်ကိုမျက်မှောက်ပြုတ်နိုင်တဲ့စွမ်းအားရှိနေတဲ့မဲ့ညာဘုံညာရတဲ့သူတော်ကောင်းသာလျှင်သိနိုင်တဲ့တရားဘေးပုဂ္ဂိုလ်တွေကသိနိုင်တဲ့မြင်နိုင်တဲ့တရားမျိုးဟုတ်သလားမဟုတ်ဘူးနော်ဒါကြောင့်သစ္စာလေးရတရားများကိုထွန်းဖို့သိနေတဲ့ပညာရှိသူတော်ကောင်းအသီးသီးတို့သာလျှင်ကိုယ်တိုင်မျက်မှောက်ထွန်းဖို့သိမြင်အပ်တဲ့တရားဖြစ်ပါတယ်။သူများအပြောနဲ့လွန်းရတဲ့တရားမျိုးမဟုတ်ဘူးလို့ဆိုလိုပါတယ်။ဒါကြောင့်ဦးဇင်းတို့ဘုရားဟောထားတဲ့တရားကကိုယ်တိုင်လက်တွေ့ကျင့်မယ်ဆိုရင်ကိုယ်တိုင်ပညာရှိသစ္စာလေးရတရားများသိတဲ့အချိန်ခါမှာဒီအတ္တင်္ဂရတအငိမ့်တနိဗ္ဗာန်ကိုလည်းကိုယ်တိုင်ပညာရှိသူတော်ကောင်းမှန်ရင်ထွန်းဖို့ပြီးမသိနိုင်ဘူးလား။သိနိုင်တယ်ပညာရှိသူတော်ကောင်းမှန်ရင်ဒုက္ခသစ္စာကိုကိုယ်တိုင်ထွန်းဖောက်ပြီးမသိနိုင်ဘူးလားသိနိုင်တယ်။သမုဒိယသစ္စာကိုကိုယ်တိုင်မျက်မှောက်ထွန်းဖောက်ပြီးမသိနိုင်ဘူးလားသိနိုင်တယ်။နိရောဓသစ္စာကိုကိုယ်တိုင်မျက်မှောက်ထွန်းဖောက်ပြီးမသိနိုင်ဘူးလားသိနိုင်တယ်။မဂ္ဂသစ္စာကိုလည်းကိုယ်တိုင်မျက်မှောက်ထွန်းဖောက်ပြီးမသိနိုင်ဘူးလားသိနိုင်တယ်။ပြောမြန်နှမ်းကြည့်ပေါ့။အရိယသူတော်ကောင်းလို့တစ်ခါကအမြင်ခံတယ်။ဒုက္ခသစ္စာဘယ်လိုနေလဲမသိဘူး။အတိတ်ခန္ဓာငါးပါးဘယ်လိုရှိရလဲနားမလည်ဘူးမရှိကောင်းဘူးဆိုတော့မူကိုပုံသင်လက်ခံထားပိစ္ဆုပန်ခန္ဓာငါးပါးဘယ်လိုနေလဲမသိဘူးဘာဖြစ်လို့လဲရှုလို့မရဘူးပေါ့တာဝကရင်ဒီရုပ်နဲ့ဘယ်လိုမှရှုလို့မရဘူးဆိုတော့မူကိုလက်ခံထားအနာကရုပ်နဲ့လည်းမသိဘူးအနာကရုပ်နဲ့ကိုမရှိကောင်းဘူးဆိုတော့မူကိုပုံသင်လက်ခံထားလက်ခံထားလိုက်တဲ့အတွက်သူပုဂ္ဂိုလ်ဒီအတိတ်ခန္ဓာငါးပါးလည်းမရှိတတ်ဘူးပိစ္ဆုပန်ခန္ဓာငါးပါးလည်းမရှိတတ်ဘူးအနာဂတ်ခန္ဓာငါးပါးလည်းမရှိတတ်ဘူးမရှိတတ်တဲ့အခါကျတော့အစ္ဆဒခန္ဓာငါးပါးလည်းမရှိတတ်တော့ဗိဒ္ဓခန္ဓာငါးပါးလည်းရှိတတ်ပါအောင်မလားမရှိတတ်ဘူးမရှိတတ်တော့အောရိကဒုက္ခမဟိနပဏိတဒုရတဏိကခေါ်တဲ့ခန္ဓာငါးပါးလည်းရှိတတ်အောင်မလားမရှိတတ်တော့ဘူးဒီတော့တစ်ဆက်တစ်မျိုးသောအကျင့်အဖြစ်အခုအတိတ်ကပိစ္ဆုပန်အစ္ဆဒဗိဒ္ဓအောရိကဒုက္ခမဟိနပဏိတဒုရတဏိကလို့ခေါ်ဆိုအပ်တဲ့တစ်ဆက်တစ်မျိုးသောအကျင့်အဖြစ်ဒီနေ့တဲ့ဒီခန္ဓာငါးပါးအစုအပုံဥပါဒနဲ့ခန္ဓာငါးပါးအစုပုံကိုသာလျှင်ဒုက္ခသစ္စာလို့ခေါ်တာဒီတော့ဒီခန္ဓာငါးပါးကိုမှပုံစံမှမသိရင်ထိုပုဂ္ဂိုလ်ဒီဒုက္ခသစ္စာကိုဟုတ်တယ်မှန်စွာသိမှာမသိဘူးတခါအတိတ်ကမရှိကောင်းဘူးဆိုတော့မူကိုပုံသင်လက်ခံထားတဲ့အတွက်အတိတ်ဘဝကပြုစုပြုထောင်ခဲ့တဲ့အဝိဇ္ဇာနဲ့သင်္ခါရကြောင့်ဒီဘဝမှာဝိညာဉ်ရောတဏ္ဍာနာဖတ်တာဝေဒနာဖြစ်ပုံဒီဘဝမှာတက္ကံထပ်မြင်ပြုစုပြုထောင်နေတဲ့ဝိဇ္ဇာတဏ္ဍာဥပါဒံသင်္ခါရကံဒီကြောင့်နောက်အနာကဖာဝသတိတရမရဏအမြင်ရနေတဲ့ဝိညာဉ်နဲ့သက်လနာဖန်တာဝိညာဉ်ခေါ်တဲ့တရားတွေသင်္ဆန်ဖြစ်ပုံကိုဟုတ်တယ်မှဆိုသိအောင်မလားမသိဘူးမသိတဲ့အတွက်ထိုပုဂ္ဂိုလ်ဒီသမုဒိယသစ္စာလည်းသိတဲ့ဆင်းနဲ့မှမဝင်တော့နော်အဲ့တော့ဒုက္ခသစ္စာလည်းမသိဘူးသမုဒိယသစ္စာလည်းမသိဘူးဆိုရင်ခုဒီမှာကတော့ဒီပစ္စတဝိရိဒ္ဓဘဝိညာဉ်ဟိဆိုတဲ့ဂုံကအရိယသူတော်ကောင်းတာမှန်မှန်စီဤကဒုက္ခသစ္စာလို့ဟုတ်တယ်မှဆိုသိတယ်သိနိုင်တယ်လို့ပြောတယ်အရိယသူတော်ကောင်းသာမှန်မှန်စီဤကသမုဒိယသစ္စာလို့ဟုတ်တယ်မှန်စွာသိတယ်လို့ပြောတယ်။အရိယသူတော်ကောင်းသာမှန်မှန်စီဤကနိရောဓသစ္စာလို့ဟုတ်တယ်မှန်စွာသိတယ်လို့ပြောတယ်။အရိယသူတော်ကောင်းသာမှန်မှန်စီဤကမဂ္ဂသစ္စာလို့ဟုတ်တယ်မှန်စွာသိတယ်လို့ပြောနေတယ်။ဘာမှမသိတဲ့လုံငန်းခွင်မျိုးဟုတ်သလား?မဟုတ်ဘူး။ဖလားဓမ္မပတ်ဒီဘာမှမသိတဲ့ဓမ္မပတ်မျိုးဟုတ်သလား?မဟုတ်ဘူး။သိနေတယ်။ဘာသိလဲ?ဖလားဓမ္မပတ်ဆိုတာကညကပြောခဲ့တယ်လို့အတ္တင်္ဂတ္တအငိမ့်တနိဗ္ဗာန်ကြီးကိုတော့လှမ်းပြီးတော့သိနေပါတယ်။အဲ့လိုသိလိုက်တဲ့အတွက်ဒီအရိယာတရားကောင်းရဲ့တဏ္ဍာမှာတစ္ဆန်လေးပါးကိုမသိအောင်ဖုံးထားတဲ့မောဟကိုဒီအရိယာမတရားကပယ်ရှားနိုင်တဲ့စွမ်းအားအပြည့်ရှိနေတဲ့အတွက်ဒုက္ခတစ္ဆာကိုအချိန်မြင့်လှမ်းရှုလို့ရတယ်။သမုဒိယတစ္ဆာကိုအချိန်မြင့်လှမ်းရှုလို့ရတယ်။နိရောဓတစ္ဆာကိုအချိန်မြင့်လှမ်းရှုလို့ရတယ်။မဂ္ဂတစ္ဆာကိုအချိန်မြင့်လှမ်းရှုလို့ရနေတယ်။ရနေလိုက်တဲ့အခါကျတော့မရပါဘူးဆိုလို့ရှိရင်တော့ဘုရားရှင်ဆွေလိုတဲ့အရိယာတရားကောင်းမျိုးဖြစ်ပါမလားမဖြစ်ဘူးဒါကမှတ်ချက်တစ်ခုပဲနော်မိမိကိုယ်ကိုမိမိအရိယာတရားကောင်းလို့ယူဆခဲ့မယ်ဆိုရင်တော့ငါဒီဘုရားဟောနေတဲ့အတိတ်ကပိစ္ဆုပန်စသည်ဖြင့်တစ်ဆက်တစ်မျိုးသောအချက်ဖြင့်ဒီတဲ့ဥပါဒနဲ့ခန္ဓာငါးပါးကိုဟုတ်တယ်မှန်စွာသိပြလားမသိဘူးလားကိုယ့်ကိုမေ့ကြည့်ရင်တော့မေ့လို့မရနိုင်ဘူးလားရနိုင်ပါတယ်ဒီမေ့ခွန်းသိခက်သလားမခက်ဘူးကိုယ်သိရင်သိတယ်မသိရင်မသိဘူးဆိုတာတော့ကိုယ်ဟာကိုမေ့ကြည့်ရင်နားမလည်နိုင်ဘူးလားနားလည်တယ်။ငါဒီကြောင်းကျုပ်ရဲ့ပြိဿသမုပ္ပါသဘောတရားလို့ခေါ်ဆိုအပ်တဲ့သမုဒိယသစ္စာကိုကဟုတ်တိုင်းမှသာသိသလားမသိဘူးလားကိုယ့်ကိုမေ့ကြည့်မေ့လို့မရဘူးလား။ရပါတယ်သိမခက်တဲ့မေကုံးပါ။ငါဒီအတ္တင်္ဂရတအငိမ့်တနိဗ္ဗာန်និရောဓသစ္စာကြီးကိုမျက်မှောက်ပြုပြီးဗလားမပြုရသေးဘူးလား။ကိုယ့်ကိုမေ့ကြည့်ရင်မသိဘူးလား။ဒီနေ့ပြုပြီးတာပြုပြီးပါတယ်လို့လက်ခံခဲ့ရင်ပြုပြီးရင်တော့
ီအဋ္ဌင်္ဂရတ္တအညိတ္တနိဗ္ဗာန်ကဒီအဋ္ဌင်္ဂရတ္တအညိတ္တနိဗ္ဗာန်ကိုမျက်မှောက်ပြုနေတဲ့မညံဘုံညံဒီကနော်သစ္စာလေးပါးကိုမသိအောင်ဖုံးထားတဲ့မောဟကိုပဲနေနဲ့စွန့်အားအပြည့်ဝရှိတဲ့အတွက်ငါဒီသစ္စာလေးပါးကိုဒုက္ခသစ္စာကိုမသိသေးဘူးဒုမရသစ္စာကိုမသိသေးဘူးဆိုလို့ရှိရင်တော့ငါအာယုံပြုတ်လိုက်တဲ့အတ္တင်္ဂရတ္တအနိဒ္ဒနိဗ္ဗာန်ကိုဘုရားဆိုလိုတဲ့တကယ်အစ်စ်အတ္တင်္ဂရတ္တအနိဒ္ဒနိဗ္ဗာန်မဟုတ်ဘူးဆိုတာကိုခံမလို့မရဘူးလား။ရဟိယနော်။မဂ်ခင်ဘယ်နှပါးရှိလဲ။ကိုယ့်ဟာကိုယ်ပြန်သိနိုင်တယ်ဒီကနော်။ဘာဝိတော်မင်းမဲကောအတ္တကတ္တဖလန်တ္တိကတောနိရောဓောဟော။မိမိပေါ်များထားတဲ့အရိယာမဲ့ဘယ်နှခုရှိတယ်အတ္တကြတိ။အရိယာတော်ကောင်းမှန်း။မဂ်ကြီး7ပါးလားမဂ်ကြီး9ပါးလားဒီမဂ်ကြီး7ပါးကဘာရီဘာရီအတိတ်ကလမ်းရှိရှိလို့ရနေတယ်။ဒါကြောင့်ဒီပိစ္ဆဒဝရိဒ္ဓဘောဆိုတဲ့ပိစ္ဆဒဝရိဒ္ဓဘောဝိညာဉ်ဟိဆိုတဲ့ဒီဂုံတော်ဟာလဲအရိယာတရောကောဟုတ်ရင်မဟုတ်ရင်ကိုမိမိကိုယ်ကိုမိမိပြန်ဆန့်ကျင်မယ်ဆိုရင်ဆန့်ကျင်လို့ရတဲ့ဂုံတော်တစ်ပါးပဲဖြစ်တယ်နော်။ဒါကြောင့်ပညာရှိတရောကောတို့ကကိုယ်ရင်မြတ်မောသိရခံစားအပ်တဲ့တရားဒီဖြစ်ခြင်းကြောင့်ဒီမညာဘုံညာနိဗ္ဗာန်ကိုဘာလို့ခေါ်လဲပိစ္ဆတဝိရိဒ္ဓဘဂုံတော်နှင့်ပြည့်စုံတဲ့တရားလို့ခေါ်တယ်။ဒါပေမဲ့လို့ဘာလနံပနအဝိတယောစေတပိစ္ဆလေးရတရားမြတ်ကိုကိုယ်ရင်မြတ်မထွန်းဖို့မသိတဲ့ဉာဏ်မျက်စိကန်းနေတဲ့လူမိုက်ငတုံးတို့ရဲ့အရာတော့မဟုတ်ဘူးနော်။ဒါကြောင့်ဒီစကားလေးကိုကြည့်မယ်ဆိုရင်ပေါ့ပိစ္ဆလေးဘကိုပြန်ပြီးဆန့်ကျင်လိုက်တဲ့အခါကိုယ်ကိုယ်ရင်မသိသေးဘူးဆိုရင်မိမိဒီဝိညာဉ်ဆိုတဲ့ပညာရှိသူတော်ကောင်းစီးရင်မှာပဲဝင်မလားဘာလခေါ်တဲ့လူမိုက်စီးရင်မှာပဲဝင်မလားကိုယ့်ဟာကိုယ်ပြန်ဆန်းစစ်ကြည့်ငါသစ္စာလေးပါမသိသေးဘူးဆိုလို့ရှိတော့ငါဒီလူမိုက်လားပညာရှိလားဘယ်လိုဖြစ်မလဲဟမ်ဘာလလူမိုက်အဆင့်မှာပဲရှိပါတယ်ပြီးတော့လူမိုက်အဆင့်မှာရှိနေပါလေမိမိကပန္ဓိတမာနီမိမိကိုယ်ကမိမိပညာရှိပါတယ်လို့အထင်ကြီးခဲ့ရင်တော့သွားပြီဘဝတစ်ခုဆုံးသွားတာနော်ဘာဖြစ်လို့လဲဘုရားရှင်လေ့လင်ခြင်းနဲ့ကမ္ဘာတည်းပါရမီဖြည့်မှရရှိပြီးဟောထားတဲ့သဗ္ဗညုတ်တဉာဏ်တော်မြတ်ဖြင့်ဟောကြားထားအပ်တဲ့ဒီတရားတွေကိုမိမိတွေ့ပါတာအလွဲကြီးတွေ့ဖွယ်လိုက်တာမိမိကတကယ်ပညာရှိမဟုတ်ပါဘဲနဲ့ပညာရှိလို့ကိုယ့်ကိုယ်ကိုအထင်ကြီးလိုက်တာအထင်ကြီးလိုက်တော့တကယ်ပညာရှိတရောကောင်းတို့သိရမယ်တရားမျိုးကိုမိမိသိသေးလားမသိတော့ဘူးမသိတဲ့အခါကျတော့ခုနကသာသနာနဲ့တွေ့ရတာမိမိအတွက်အကျိုးရှိအောင်မလားအကျိုးမရှိတော့ဘူးဒါကြောင့်မိမိတို့လမ်းမှန်လမ်းမှန်လေးတွေနည်းနည်းဆန်းစစ်ဝေဖန်ဖို့တော့လိုတယ်။ဘာနဲ့ဆန်းစစ်မလဲတချို့ဒီလိုလားမင်းနော်။ဘုရားဟောနေတဲ့ပါဠိတော်ရှိပါတယ်။ဘုရားရှင်ကနေပြီးတော့ဣတိရယာတုချင်းချင်းခံရတဲ့အရှင်သာရိပုတ္တရာတို့အရှင်မမောကလန်တို့အရှင်မဂီစီတို့အရှင်မကတ္တဗတ္တို့အသက်ရှိတဲ့မထေကြီးမထေကျော်ပုဂ္ဂိုလ်သူပုဂ္ဂိုလ်မော်တို့ဟောကြားပြတတ်ထပ်အပ်တဲ့ပါဠိတော်ကြီးတွေလည်းရှိကြပါတယ်။ထိုပါဠိတော်ကြီးတွေသည်နိဗ္ဗာန်သွားအခြားအခြားအရာမှာတော့ထပ်ပါတော့နိဗ္ဗာန်သွားတဲ့လမ်းကိုညွှန်ကြားပြတဲ့နေရာမှာကတော့ပုံမှန်ပဲရှိနေပါသေးတယ်နော်။အလုံးစုံသောယုတ်တရားနန္တရားခန္ဓာခန္ဓာငါးပါးတွေကိုညာတပရိညာတိရဏပရိညာဘာနာပရိညာခေါ်တဲ့ပရိညာပညာသုံးချက်ဖြင့်ပိုင်းခြားသည်မှမဲ့ဖို့နိဗ္ဗာန်ရမယ်ဒီလိုအတိအကျဟောထား။အဲဒီဟောထားတဲ့ဟောကြားချက်အရာဒီခန္ဓာငါးပါးယုတ်တရားနံပြတ်ဒီကိုဘယ်ပုံဘယ်ပန်းဘယ်နည်းလမ်းအဖြစ်သိအောင်ကြည့်ကြံကြိုးကိုပေါင်းများအထောက်အမယ်ဆိုတဲ့ကန္တကိုပါဠိတော်ထဲမှာလည်းတော်တော်များများဖျားရှင်ကိုတော်တိုင်ဟောထားတယ်။အတ္တကရာများကလည်းပြည့်ပြည့်စုံစုံနားလည်အောင်ပါဠိတော်ချင်းရှင်းနိုင်ပြီးတော့အကျဉ်းချုပ်ပြီးဖွင့်ဆိုထားကြပါတယ်။ဒီကဆရာတော်များကလည်းဒီပါဠိတော်အထက်ကရာတို့ရဲ့ဆိုလိုရင်းအနေသဘောတရားတွေကိုနားလည်လွယ်အောင်ထပ်မံပြီးတော့ရှင်းလင်းတင်ပြထားကြတယ်။ဒါကြောင့်အဲ့ဒီရှင်းလင်းတင်ပြချက်တွေကတော့ဥစဉ်လို့အသုံးပြုရမယ့်ပေရန်တစ်ခုဖြစ်ပါတယ်နော်။ဒီတော့လမ်းမှလမ်းမှနှစ်ခုရှိတဲ့အနေကဤလမ်းကဘုရားဆိုလိုတဲ့လမ်းမှဖြစ်တယ်။ဤလမ်းကဘုရားဆိုလိုတဲ့လမ်းမှမဟုတ်ဘူးလို့ဒီလိုခွဲခြားသိဖို့ရအတွက်တိုင်းတာရမယ့်ပေရန်ဒီနံပါတ်၄ပေရန်ကပါဠိတော်ပေရန်ဖြစ်တယ်။နံပါတ်၄ပေရန်ကအထေကရာပေရန်ဖြစ်တယ်။နံပါတ်၃ပေရန်ကတော့အတိကပေရန်များဖြစ်ပါတယ်။နံပါတ်၄ပေရန်ကတော့သာနာတော်မှာအစဉ်အဆက်အဖြစ်သင်္ချာချဖို့လာခဲ့တဲ့ဆရာသမားတွေရဲ့အစဉ်အဆက်ဆိုးဆုံးမှဖြစ်တယ်ဖြစ်ပါတယ်နော်။ဒါကတော့ဥစဉ်လို့မျက်မှောက်ခင်အရာပြောတာပါ။နောက်တနည်းပြောရင်တော့ဥစဉ်လို့သုဒ္ဓသုဒ္ဓအနုလောမအာစရိယဝါဒအတ္တနမတိဆိုပြီးသာသနာတော်မှာအလေးကရုပြုတဲ့ပြုတ်တိုက်တဲ့မန္တန်ကြီးလေးရ
ရှိပါတယ်သုဒ္ဓဆိုတာကတော့ဘုရားရှင်ဟောကြားပြတာစုစုံမှထပ်အပ်တဲ့သုဝေနီအပိဓမ္မာမလာရှိနေတဲ့ပါဠိတော်တွေကိုသုဒ္ဓလို့ခေါ်ပါတယ်သုဒ္ဓနုလောမဆိုတာကတော့ထိုသုဒ္ဓခေါ်တဲ့ပါဠိတော်နဲ့လျောကြီးစွာသင်္ကန်းမထေရဆုံးဖြတ်ထားခဲ့တော်မူတဲ့သင်္ကန်းဖြတ်ထုတ်အမျိုးမျိုးကိုသုဒ္ဓနုလောမလို့ခေါ်တယ်အာဇိယဝါဒဆိုတာကတော့ထိုသုဒ္ဓပါဠိတော်နဲ့လန်ရှိတဲ့ဇွလုံရဲ့အနဲ့သဘောတရားတွေကိုမထင်ရှားတဲ့နေရာမှာထင်ရှားအောင်မပေါ်လွင်တဲ့နေရာမှာပေါ်လွင်အောင်ဘုရားရှင်ကိုယ်တိုင်တော်၎င်းသို့မဟုတ်ဘုရားရှင်မြတ်မုံမှာဘုရားရှင်ရဲ့လက်ထက်တော်မှာဘုရားရှင်ရဲ့မျက်မှောက်မှာယဟန်နဖြစ်တော်မူကြတဲ့အမှုခိတာဝကလို့ခေါ်ဆိုအပ်တဲ့မျက်မှောက်တာဝကကြီးများဖြစ်တော်မူကြတဲ့အရှင်သာရိပုတ္တရာရှင်မောက္ခလရှင်မကတ္တပအရှင်မဂိစီအစရှိတဲ့မထေကြီးမထေကျော်ပုဂ္ဂိုလ်တို့ပုဂ္ဂိုလ်မော်တို့ရဲ့ရှင်းလင်းချက်တွေလည်းပါပါနော်ဆွေလိုရင်းတွေကိုရှင်းထားကြတယ်အဲ့ဒီရှင်းလင်းကြီးတွေကိုဘုရားရှင်လက်ထက်တော်ကပကိဉ္စကဒေသနာဆိုတဲ့အမည်နဲ့တည်ရှိခဲ့ပါတယ်ဘုရားကိနေကဒေသနာတော်တွေကိုပရမသင်္ကယတတိယသင်္ကယနဲ့တင်ပွဲအပြီးမှာပေါ့အရှင်မမိန်တမထေကတိဟိုကျွန်းကိုသေဆောင်သွားခဲ့ပါတယ်တိဟိုကျွန်းရောက်တဲ့အချိန်ကမှနောင်လာနောက်တာတို့ရဲ့ဉာဏ်အဝရိယအတိကိုလှမ်းမြှောက်ပြီးကြည့်ရှုတော်မူလိုက်တဲ့အခါတစ်ချိန်ဒီအထက်ကရာကြီးပကိနေကဒေသနာခေါ်တဲ့ဒီရှင်းလင်းတဲ့ရှင်းနှံကြီးတွေပြောက်ွယ်သွားမှာဆိုလို့အရှင်မမိန်တမထေကတိဟိုဘာသာတို့ပြန်ဆိုခဲ့ပါတယ်အဲ့ဒီဒီဟောဘာသာပြန်ဆိုထားတဲ့ဒီပကိဏကဒေသနာကိုသူကမဟာအထက်ခရာဆိုပြီးခေါ်ပါတယ်မူလပကိဏကဒေသနာအနေနဲ့တည်ရှိနေတဲ့ပါဠိတော်ပါဠိဘာသာဖြင့်တည်ရှိနေတဲ့အထက်ခရာကိုတော့မူလအထက်ခရာလို့လည်းခေါ်တယ်နော်အဲ့တော့မူလအထက်ခရာပကိဏကဒေသနာမဟာအထက်ခရာဆိုပြီးတော့အမည်ဘယ်နှမျိုးရတော့လဲ၃မျိုးနောက်ပိုင်းကျတော့အရှင်မမိန်တမျှော်လင့်တဲ့အတိုင်းပါပဲမူလအထက်ကခေါ်တဲ့ပါဠိဘာသာနဲ့တည်ရှိနေတဲ့ဒီစကားကိုဆောင်းထားနိုင်တဲ့ပုဂ္ဂိုလ်ကြီးရှားပါလာတဲ့အတွက်ကြောက်ွယ်သွားပြီးဒီဟောဘာသာနဲ့တည်ရှိနေတဲ့မဟာအထက်ကပဲပြန်တယ်။ဒုမအထက်ကကိုပါဠိဘာသာတို့ပြန်ဆိုဖို့ရန်အတွက်ဇဗုဒိကျွတ်မှသင်းသုံးတော်မူကြတဲ့မထေကြီးမထေကျော်တို့ကအကျဉ်းချင်းကျိုးပန်းဆက်တော်လဲအောင်မြင်မှုမရဘူး။အရှင်မဘုဒ္ဓဘာသာလက်ထက်ကျတော့အောင်မြင်မှုရရှိထားပါတယ်နော်။ရရှိလာတဲ့အချိန်ကမှဒုမအထက်ကကိုဒီဟောဘာသာကနေပါဠိဘာသာတို့ဘာသာပြန်ဆိုလိုက်ခြင်းပဲဖြစ်ပါတယ်။အဲ့ဒီဘာသာပြန်ဆိုထားတဲ့အထက်ကရာမှာဘာသာပြန်ဆိုတဲ့အချင်းခါလောက်ကအချင်းမှာဘုရောဂတလက်ထက်လောက်မှာအထက်ကရာကြီးကတီဟိုမှာအချင်း600လောက်အထိရှိနေတယ်။ရှိနေတဲ့အချိန်ကကျတော့မဟာအထက်ကရာကိုပင်ကိုထားပြီးတော့ကျန်တဲ့အထက်ကရာတွေကဘယ်သူဘယ်လက်ရှာတွေကိုပဲကောင်းလို့ရတယ်ကိုရွေးထုတ်ပြီးတော့အထက်ကရာညုံပေါင်းကျန်းဆိုပြီးတော့သင်္ခါအထက်ကရာဆိုတဲ့အမည်နဲ့အထက်ကရာကျန်းတဲ့တစ်ခုပြုစုခဲ့ပါတယ်။ဒီအထက်ကရာကျန်းတဲ့ကိုပဲဆရာအစဉ်ဆက်ကတင်ချပို့ချခဲ့ပါတယ်နော်။ဒါကြောင့်ဒီအရှင်မဘုရားတရားကလည်းသူဝန်ခံပြီးရေးထားပါတယ်။သူရေးသားချက်ဒီဟာသူ့ရဲ့အယူအဆမဟုတ်ပါဘူး။မဟာဝိဟာရအကြောင်းတိုင်းမှာသတင်းသုံးတော်မူခဲ့တဲ့မဟာဗြဟ္မမထေရအဆရှိတဲ့ယန္တာမထေရအဆဆက်တို့တင်ချပို့ချလာခဲ့တဲ့ဝါစာနာမကအတိတ်ကနေသူမိញမ်းပြုပြီးတော့ရေးသားထားပါတယ်ဆိုပြီးဒီလိုဝန်ခံပြီးမှဘာသာပြန်ထားတာပါနော်။ဒါကြောင့်ဦးဇင်းတို့ပကိဏကဒေသနာလို့ပြောလိုက်ရင်တော့ခုခေတ်အထက်ကရာတွေကိုပဲဦးဇင်းတို့ကအနည်းငယ်ထုတ်ရတော့ဒါပေမဲ့အဲ့ဒီသင်္ကန်းအထက်ကရာမှာထူးခြားချက်ကတော့အကျဉ်းချုံးနေတဲ့နေရာမှာအကျဉ်းချုံးလိုက်တယ်။ဖွင့်ပြီးတာတွေကိုသူကထပ်ပြီးတော့မဖွင့်ဘူး။ဒါပဲထူးတယ်။ရှင်းရှင်းမူလအထက်ကရာမှာကတော့ဖွင့်ပြီးတာတွေလည်းထပ်ဖွင့်တဲ့အခါဖွင့်တယ်။အကျဉ်းချုံးရမယ့်နေရာတွေကြတော့လည်းအကျဉ်းမချုံးဘဲနဲ့ဖြတ်ပြီးဖွင့်တာရှိတယ်။ဒီတော့ဥမာသက္ကုဒ္ဒရမှာတည်ရှိနေတဲ့အကြောင်းအရာနဲ့ပတ်သက်လို့ရုပ်ပြီးတဲ့အချိန်ခါမှာသောတ္တဒ္ဒရစသည်ကိုပြောခြင်းသောတတ္တရာစသီတို့မှလည်းထိုနည်း၎င်းပါပဲဒီလိုပြောနေ။အကြိမ်ဥစဉ်တို့သွားတဲ့အချိန်ကမှရှုပွားသုံးသပ်ရမယ်။လုပ်ငန်းဝင်ကိုညှဉ်းပြပြတာပြီးတဲ့အခါရက်ချင်းစသီတို့မှလည်းထိုနည်း၎င်းပါပဲဒီလိုပြောနေ။ဒါလည်းဟာလေးတော့ရှိ။အဲ့ဒါကိုအချင်းချုံလိုက်တယ်လို့ခေါ်ရပါနော်။အဲ့ဒီလိုစကားလေးတွေကတည်းကအရှင်မဘုရားကတည်းကအစကားဖြစ်ပါတယ်နော်။ကျန်တဲ့စကားရည်တွေကတော့မဟာအထက်ကရာမလာရှိတဲ့အကြောင်းအရာတွေကိုပင်ကိုထပ်ပြီးတော့ဘာသာပြန်ထားတဲ့ဘာသာပြန်ဆိုချက်တာဖြစ်တယ်။ဒါကြောင့်ပကိအဲ့သုတ်တအာသရိယဝါဒဆိုတာဒီနေ့ပြောရင်လည်းအဲ့အထက်ကရာပဲနော်
အဲ့ဒီအထေကရာကိုပဲအာသီယဝါဒအဖြစ်နဲ့လက်ညှိုးထိုးရမယ်သို့တော့အဲ့အထေကရာထဲမှာအရှင်မဘုရောသကမရှင်းမလင်းရေးသားထားတော့မဟုတ်ပါဘူးရှင်းရှင်းလင်းလင်းဟောခံပြီးရေးသားထားတဲ့အပိန်ကန္တတချို့ပါတယ်အဲ့ဒါကဘာလဲဆိုတော့ဒီဟောဒီမဟာဝိဟာရအကြောင်းလိုက်မှာတည်နှုံတော်မူတဲ့မဟာဘုရုမမထေအဆက်ရှိတဲ့ယဟန္တာမထေအဆက်ဆက်တို့ရဲ့ဖြတ်ထုံးနေထက်ထားပါတယ်ဒီနေရာမှာမဟာဘုရုမမထေကဘယ်လိုဆိုလဲမဟာတုမမထေကဘယ်လိုဆိုလဲသုလအဘယမထေကဘယ်လိုဆိုလဲမဟာအဘယမထေကြီးကဘယ်လိုဆိုလဲမဟာတုမမထေကဘယ်လိုဆိုလဲမဟာသီဝယဟန္တာမထေမြတ်ကြီးကဘယ်လိုဆိုလဲဆက်ပြီးဖြင့်အဲ့ဒီလိုယဟန္တာမထေအဆက်ဆက်တို့ရဲ့ဝါဒလေးတွေကိုထည့်သွင်းပြီးတော့ဒီထက်မှာဖော်ပြထားတယ်အဲ့ဒီယဟန္တာမထေအဆက်ဆက်တို့ရဲ့ဝါဒကိုထေရဝါဒလို့လည်းခေါ်တယ်အတ္တနောမတိလို့လည်းခေါ်ပါတယ်ဒါကြောင့်မဂ္ဂနာမှာအလေးကရုပြုရမယ်မန္တန်ကြီးဒီဘယ်နှခုရှိလဲ၄ခုနံပါတ်၁သုဒ္ဓပါဠိတော်နံပါတ်၂သုဒ္ဓနုလောမသင်္ကန္နာမထေရုရဲ့ဖြတ်ထုံးနံပါတ်3အာသရိယဝါဒခေါ်တဲ့အထက်ကရာနံပါတ်4သူအထက်ကရာမှာလာရှိတဲ့မထေကြီးမထေကျော်တို့ရဲ့ဖြတ်ထုံးနေနော်ဒါဟာအလေးကလေးပြုရမယ်အဲ့ဒီထက်မှနံပါတ်1အလေးကလေးပြုရမယ်တရားကပါလဲသုဒ္ဓပဲဘာကိုသုဒ္ဓခေါ်တယ်လဲအဓိပ္ပာယ်အမျိုးမျိုးဖွင့်ပါနော်အဲ့ဒီထက်ကနည်းနည်းလေးပေါ်လင်းတဲ့အဓိပ္ပာယ်တစ်ခုကတော့တိတုံးတုံးကိုလွှတ်သမားကြီးကတိတိုက်တော့မယ်ဆိုရင်ဒီတိတုံးပေါ်မှာတမင်းလိုခေါ်တဲ့မြင်းကျော်လေးနဲ့မြင့်ချကြမြင့်ချပြီးတဲ့အချိန်ခါမှာဆန့်ထားတဲ့မြင်းကြောင်အတိုင်းမိမိတို့ကအသက်ကိုတိုက်လိုက်ရင်အလိုရှိတဲ့တက်အလိုရှိတဲ့တက်တုံထွက်မလာဘူးလားထွက်လာလေးပတ်လဲကြရင်လေးပတ်လဲရှစ်ပတ်လဲကြရင်ရှစ်ပတ်လဲလေးနှစ်ကြရင်လေးနှစ်ချောင်းနှစ်ကြရင်ချောင်းနှစ်ပေါ့မိမိအလိုရှိတဲ့အတိုင်းတမင်းကျိုးလေးနဲ့တားပြီးတော့တိုက်လိုက်တော့အလိုရှိနေတဲ့တက်ပုံစံအချို့အတိုင်းထွက်မလာဘူးလားထွက်လာနော်အဲ့ဒီတမင်းကျိုးကိုတုတ်တလို့ခေါ်ပါတယ်။အဲ့ဒီဘုရားရှင်ဟောထားတဲ့ပြိကတော်ရီဟာလဲဒီတုတ်တနဲ့တူတဲ့အတွက်ကြောင့်တုတ်တလို့အမည်ရပြန်တယ်။ဘယ်လိုတူလဲ။နိဗ္ဗာန်ကိုဒီလမ်းကတွားရတယ်လို့ဘုရားရှင်ကမြင့်ချပြထား။ဘုရားဟောနေတဲ့ဒီတုတ်တပါဠိတော်ဝိနည်းပါဠိတော်အဘိဓမ္မာပါဠိတော်ဆိုတဲ့ဒီပါဠိတော်အလုံးဒီတုတ်တအမည်ရတယ်။ဒီတုတ်တတွေကဘာလို့တလဲ။နိဗ္ဗာန်ကိုဒီလမ်းကတွားရတယ်ဆိုပြီးတော့မြင့်ချပြထားတဲ့တမင်းကျိုးတွေပဲ။အဲ့ဒီတမင်းကျိုးနဲ့တူတဲ့အတွက်ကြောင့်လေဒီပါဠိတော်တွေကိုသုတ်တလို့ခေါ်ပါတယ်နော်နိဗ္ဗာန်ကိုဒီလမ်းကသွားရတယ်လို့အတိအကျမြင့်ချပြထားတဲ့ဒေသနာတွေပဲအဲ့ဒီဒေသနာတွေကိုဥစ္စလကပေရန်အဖြစ်နဲ့အသုံးပြုရတယ်ဘယ်ခါမှအသုံးပြုမလဲနိဗ္ဗာန်ကိုသွားခြင်းဒီလမ်းကသွားရတယ်လို့ညွှန်ကြားနေတဲ့အတွက်နိဗ္ဗာန်ကိုအလိုရှိခြင်းဒီပါဠိတော်မှာလမ်းရှိတဲ့မြင့်စနစ်အတိုင်းမိမိတို့ကကျင့်ဖို့လိုအပ်တယ်ဒါကနံပါတ်1အလေးကလို့ပြတယ်နံပါတ်1ကြည့်ကြတော့သုဒ္ဓနုလောမဒီတရားကြတော့ပါဠိတော်နဲ့ညီညွတ်ခရင်လက်ခံနိုင်တယ်ပါဠိတော်နဲ့မညီညွတ်ရင်တော့လက်မခံပဲနေလို့ကနေနိုင်တယ်ဒါကချင်းချက်ဖိထားညီညွတ်နေမယ်ဆိုရင်တော့လက်ခံရမယ်နံပါတ်3ကြတော့အာသရိယဝါဒအထကရာပဲဒီအထကရာကလည်းပါဠိတော်နဲ့ညီညွတ်ရင်လက်ခံမှာပါဠိတော်နဲ့မညီရင်တော့လက်မခံပါနဲ့လို့ဒီလိုသတ်မှတ်ချက်ပေးဒါကြောင့်အထကရာကိုပဲကျင်နေသလိုရှိတော့မိမိတို့ဘက်ကပါဠိတော်ကိုနည်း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 ကြွန့်ကျင်ထားဖို့တော့လူအပါရယ်ပါဠိတော်ကိုနည်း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 ကြွညင်ဖို့မရှိဘဲနဲ့အထက်ကရာကိုရပ်ပြီးတော့ပယ်လိုက်မယ်ဆိုလို့ရှိရင်မိမိတို့အတွက်မလိုအပ်တဲ့ကိုပယ်ဖိခဲ့မယ်ဆိုရင်တော့အကျိုးရုပ်ချင်းရုပ်သွားနိုင်တယ်နော်အများအားဖြင့်တော့ရင်ရင်ပြတ်ပြတ်နှက်နှက်ဆက်ဆက်ရောက်ချပြီးလိလာဖို့အပိုင်းကတော့လူအပါရယ်နော်ဒီတော့အထက်ကရာဒီမှာဝိသုဒ္ဓိမဲ့အထက်ကရာကတော့ကျင့်စဉ်ကိုအကျဉ်းချုပ်ပြီးဖော်ပြနေတဲ့အထက်ကရာတစ်ခုဖြစ်တော့ရည်ရွယ်ပိုင်းဆံရမှာဝိသုဒ္ဓိမဲ့အထက်ကရာကိုတော့လေ့လာဖို့လိုအပ်လာပါတယ်။အဲဒီတော့လေ့လာတဲ့အပိုင်းမှာဒီဝိသုဒ္ဓိမဲ့အထက်ကရာရဲ့ဝိသုဒ္ဓိမဲ့ကအထက်ကရာရဲ့ဆွေလိုရင်းအဲ့တဲ့သဘောတရားတွေကပါဠိတော်နဲ့ညီညွတ်ဖို့ရှိ၏မရှိ၏ပါဠိတော်နဲ့အစောအမင်းချင်းတူ၏မတူ၏ဒီအပိုင်းတွေကတော့ယောဂီတရောကောင်းကအချင်းချင်းအဖန်ဖန်ဆန်းစီရမယ်အပိုင်းဖြစ်တယ်။အဲဒီလိုမဆန်းစစ်ဖက်နဲ့ဝိသုဒ္ဓိမဲ့အထက်ကရာကိုအယံပယ်ချနိုင်မယ်ဆိုရင်တော့မိမိအတွက်အခွင့်အလန့်တွေများစွာရှုံးခြင်းလေကျန်တတ်ပါရင်နော်ဘာဖြစ်လို့လဲဝိသုဒ္ဓိမဲ့အထက်ကရာကိုဝန်ခံပြီးရေးသားတဲ့အပိုင်းမှာလဲမဟာဝိဟာရအကြောင်းတိုင်းမှာမဟာဘုရုမမထေအဆက်ရှိတဲ့ယဟန္တာမထေအဆက်ဆက်တို့တင်ကြပို့ချလာခဲ့တဲ့ဝါစာနာမကအတိုင်းနှိမ့်ပြီးတော့မှဒါနဲ့ရှင်းရှင်းအထက်ကရာကြီးတွေကိုအမိပြုတ်ပြီးမှဒါနဲ့ဒီဝိသုဒ္ဓိမဲ့ကအထက်ကရာကျမ်းကိုရေးသားထားပါတယ်ဆိုပြီးသူကဒီလိုဝန်ခံထားပါတယ်သူရဲ့ယူဆချက်တွေမဟုတ်ဘူးရှင်းရှင်းအထက်ကရာကြီးတွေမှာလာရှိနေတဲ့အစိုးအမိနေတာဖြစ်တယ်။ဒါကြောင့်ဦးဇင်းတို့ဝိသုဒ္ဓိမဲ့အထက်ကရာကို
ရည်ရည်ဆက်ဆက်အချက်အချက်ပါဠိတော်အထက်ကရာဒီဂါရီနဲ့ညှိနှိုင်းပြီးတော့မလိလဘဲနဲ့အကျံပယ်လိုက်မယ်ဆိုလို့ရှိရင်တော့မိမိတို့အတွက်အရှုံးထွက်ခြင်းလည်းထွက်သွားနိုင်တယ်ဘာဖြစ်လို့လဲသူ့ဘက်ကဘုရားဟောပါဠိတော်နဲ့ညီညွတ်နေမယ်ဆိုရင်တော့ပယ်မိတာကမှန်းနေခြင်းဘယ်နဲ့နေမလဲမရှုံးနိုင်ဘူးလားရှုံးနေသူ့ရဲ့အစုံအမိတ်တခုကပါဠိတော်နဲ့မညီဘူးမညီဘူးလို့မိမိဘက်ကခိုင်လုံတဲ့အထောက်အထားအတိတ်ကြောင့်ရှိရင်တော့ပယ်ပါသူတို့လည်းခွင့်ပြုထားပါတယ်နော်ပယ်လိုက်ခြင်းဒီဟုသောအကြောင်းကြောင့်အပြစ်ကြီးလိမ့်မယ်လို့ဒီလိုလဲချင်းချောက်ထားတာမပါပါဘူးပဲနှိမ်ခွင့်ပေးတာနော်သို့တော့သူရဲ့ဖွင့်ဆိုချက်တစ်ခုဒီပေါ့ဘုရားဟောပါဠိတော်နဲ့အတိအကျညင်ညွတ်ဤမညင်ညွတ်ဤဆိုရင်ဒီအပိုင်းကိုတော့မိမိကဉာဏ်ကြီးကြီးနဲ့ကြည်ကြည်ပြတ်ပြတ်လေ့လာနိုင်ဖို့တော့လိုအပ်နေတယ်နော်နောက်တစ်ခုနောက်ဆုံးအတ္တနုမတိအတ္တနုမတိခေါ်တယ်ခေါင်းကမဟာဗြဟ္မမထေအစက်ကြီးနဲ့ညာနာမထေအစက်ဆက်တို့ရဲ့ဖြတ်ထုံးလေးတွေဒီထဲမှာထည့်ထားတယ်အထင်ကရာထဲမှာဒီပြတ်တော့နေကလည်းပါဠိတော်အထက်ကရာတိနဲ့ညညွတ်ခဲ့ရင်တော့လက်ခံမှာမညညွတ်ရင်လက်မခံပါနဲ့ဒါလည်းခွင့်ပြုထားပါတယ်။ဒါတော့ပါဠိတော်အထက်ကရာနဲ့မိမိတို့ကဘလို့ညညွတ်တယ်ဆိုတာကိုတော့မိမိတို့ဘက်ကစဉ်းစားကြည့်ရမယ်အပိုင်းလေးတွေရှိနော်။တို့ကယဟန္တာအဖြစ်ဝန်ခံပြီးမှဖြတ်ထုံးလေးတွေကတချို့ပို့ချထားတာဖြစ်တော့ဒီဖြတ်ထုံးတွေကိုယဟန္တာပုဂ္ဂိုလ်တို့ရဲ့ဖြတ်ထုံးတစ်ခုကိုတော့မိမိတို့ကအရင်မပယ်မိဖို့တော့နည်းနည်းလေးကြိုးပမ်းရမယ်သဘောရှိနော်။ဒီတော့ဒီနေရာမှာတော့နောက်တန်တစ်ခုထပ်ပြီးတည်ပေးချင်တာကတော့ဒီအထက်ကရာကိုပင်မဲ့အခါမှာအထက်ကရာရဲ့ဇာကြောင်းလေးကကနည်းနည်းတော့ပြောခဲ့ပါတယ်။ဒီအထက်ကရာဆိုတာကဘုရားရှင်လက်ထက်တော်ကဘုရားရှင်ရဲ့မျက်မှောက်မှာယဟန္တာအဖြစ်တော့ရောက်ရှိသွားကြတဲ့သမုခတာဝကလို့ခေါ်တဲ့မျက်မှောက်တာဝကကြီးတွေရဲ့ရှင်းလင်းထားတဲ့ရှင်းလင်းတဲ့အပိုင်းတွေများစွာပါပါတယ်။ဒီတော့သူတို့ကရှင်းလင်းတာကဘုရားရှင်ရဲ့အလိုတော်ကိုရှင်းလင်းကြနော်ဘုရားရှင်ရဲ့အလိုတော်ကိုရှင်းလင်းတဲ့အပိုင်းလေးမှာကိုးပြီးတော့သဘောပေါက်အောင်ဥစဉ်နည်းနည်းလေးသုတ်တန်လေးတစ်ခုတော့ကိုးပြီးတော့ပြောမယ်နော်ဗာဠိကရတ္တသုတ်တန်ပဲဆိုကြပါစို့နော်အရှင်မဂ္ဂစီဟောကြားထားတဲ့ဗာဠိကရတ္တသုတ်တန်ရှိတယ်အတ္တိတဏ္ဍာကမေယအနပတိအချင်းချင်းအနာဂတအတ္တိကိုမလိုက်ရဘူးအနာဂတ်ကိုမမျှော်ရဘူးဆိုတာနဲ့ပတ်သက်လို့အရှင်မဂ္ဂစီမထေရကရှင်းလင်းတင်ပြထားတဲ့အပိုင်းနဲ့နော်အဲဒီတော့အတိတ်ကိုလိုက်တယ်ဆိုတာကကထင်္စာအဟုသောအတိတံအနာဂမေတိအဟုသောတရင်တော်မောင်ကရှင်တို့ကထင်္စာအဘေတို့လျှင်အတိတံအတိတ်ကိုအနာဂမေတိအစဉ်လိုက်၍နေလေသည်နီအတိတ်ကိုလိုက်တယ်လိုက်တယ်ဆိုတာဘယ်ဟာကိုအတိတ်လိုက်တယ်လို့ခေါ်သလဲဣတိမေသကိုဟောသည်အတိတံမတ္တနာဣတိရူပတိတထဆန္ဒရာကပฏิပတ်တံဟောသည်တထဆန္ဒရာကပฏิပတ်တံဟောသည်ဝိညာဏသန္တာရကပฏิပါဒတဝိညာဏတတရပိအနန္တတိတရပိအနန္တံတောအတိတံအနောကမေတိဟောအာဟုသောတရင်တော်မောငါရှင်တို့မေငါဤသက္ခုသက္ခုအကြည့်တတိဣတိဤသောဖြင့်အတိတမတ္တနာအတိအချင်းကာကာလတုံးကဟောတိဖြစ်ခဲ့ဘူးလေကြီးငါရဲ့သက္ခုအကြည့်တကလေးကအတိတုံးကဒီလိုဖြစ်ခဲ့တယ်ပေါ့တို့ငငယ်တုံးကများအပေါက်ကိုထိုးလိုက်ရင်တစ်ချက်ထင်းနဲ့တန်းဝင်သွားတယ်ပဲမျက်စိတိတ်ကောင်းတယ်တိတ်ကောင်းတယ်ဟုတ်တယ်မလားဒီလိုဟာမျိုးပေါ့နော်ငါရဲ့သက္ခုအကြည့်တကအတိကတစ်ချင်းတုံးကဒီလိုဖြစ်ခဲ့တယ်ရူပအစဉ်ယူပါယုံတို့သည်ဣတိဤသို့လျှင်အတိဓမ္မတနာအတိချင်းကတုံကဟောသည်ဖြစ်ခဲ့ဘူးလေကြီး။ငါရဲ့ယူပါယုံနေတာအတိတုံကတော့ဒီလိုပေါ့အခုလိုရှုံးတော်ကြီးပဲဟုတ်မလား။ဟုတ်တယ်ဟုတ်လား။အတိတုံကတော့ဝဝင်းလင်းနေတာပေါ့ပြည့်ပြည့်ဖြူဖြူလှက်လှက်ပပတင်းတင်းတဲတဲ။ခုတော့ဟောဟောအံပပါဠိယဟန္တာဖြစ်ခဏီချီးကျူးတဲ့ယဟန္တာဖြစ်ပြီးတဲ့အခါဒီဆိုတဲ့ဂါထာလိုပေါ့နော်။ငါကတော့ကလိသဝိမင်းသားတွေကအံပပါဠိအံပပါဠိဆိုဝဝင်းလင်းနေတယ်နောက်ပိုင်းကျတော့သူ့ရဲ့လက်ဘင်းတော့ခေါင်းတော့လက်တော့ကြည့်လိုက်လို့ရှိရင်ယူးမြင့်လို့အကျော်ရင်းကပြင်းပြင်းထပြီးပေါ်လာတဲ့အခါဝိသာလီလိမ့်ဆွေမင်းသားတွေသူ့အနံတယောက်မှမကတ်တော့ဘူး။ဟုတ်တယ်ဟုတ်လား။ငါရဲ့ယူပါယုံအချင်းကအတိတ်အချင်းကတော့ဒီလိုဖြစ်ခဲ့တယ်။အတိတ်ကသူကပြန်လွန်းလွန်းနေနော်။တထတော့အတိတ်ကအတိတ်ကယူပါယုံကဒီလိုရှိခဲ့တယ်။အတိတ်ကစက်ခုအကြည့်တကဒီလိုရှိခဲ့တယ်။ရှိခဲ့တယ်ဆိုပြီးတော့ဘာလုပ်လဲ။တထတော့အတိတ်ဖြစ်တဲ့စက်ခုအကြည့်တရူပါယုံ၌သန္တာရကပฏิပတ်တံလိုလတ္တမချင်းသန္တာရကနှင့်ဆက်စပ်လျက်ရှိသောဝိညာဏအတိစေဝิญဉ္ဇီဟောတိဖြစ်ပေါ်၍လာပေ၏ဟောအတိတ်တုန်းကရရှိခဲ့တဲ့သက္ခုအကြည့်တအတိတ်ကရရှိခဲ့တဲ့ယူပါယုံလေးနဲ့ပတ်သက်ပြီးဒီလိုသက္ခုအကြည့်မျိုးဒီလိုယူပါယုံမျိုးကိုလိုလတ်တတ်မဲ့နေတဲ့သန္တာရကနှင့်ဆက်စပ်နေတဲ့အတိတ်စေဝิญဉ္ဇီတစ်ခုပေါ်လာပြီနော်ပေါ်လာတော့ဘာဖြစ်လဲသန္တာရကပฏิပတ်တံဝိညာဏတ္တတရပိအနန္တတိဝိညာဏတအတိသိဝိညာဉ်ဤခန္ဓာရကပရိပတ္တတလောလတ္တမချင်းခန္ဓာရကတရားနှင့်ဆက်ဆံနေသည့်အတွဲကြောင့်တန်တော်အတိဖြစ်တဲ့သက္ခုအကြည့်တယူပါယုံကိုအဖိနန္တတိနှိမ့်သက်၍နေသည်မည်ဤ
လုံလတ်တမချင်းဆန္ဒရာဂနဲ့ဆက်ဆံနေတဲ့အတွက်ကြောင့်ဒီအတိတ်ဝိညာဉ်ကဒီသက္ကုအတိအတိတ်ကဖြစ်ခဲ့တဲ့သက္ကုအတိတ်နဲ့ယူပါယုံအပေါ်နဲ့လုံလတ်တမချင်းဆန္ဒရာဂနဲ့ဆက်ဆံနေတဲ့ဝိညာဉ်ဖြစ်နေတဲ့အတွက်ကြောင့်အတိတ်ကိုနှစ်သက်နေသည်ကြီးတယ်အတိတ်ဖြစ်တဲ့သက္ကုအတိတ်နဲ့ယူပါယုံကိုလှမ်းပြီးတော့နှစ်သက်နေသည်ကြီးတယ်နှစ်သက်လိုက်တော့ဘာဖြစ်လဲတဒဗိနန္တံတောအတိတ္တနာဂမိတိတံထောအတိတ်ဖြစ်တဲ့သက္ကုအတိတ်ယူပါယုံကိုအဘိနန္တံတောနှစ်သက်ခြင်းသည်ရှိသောအတိတ္တအတိတ်ကိုအနာဂမိတိလက်၍နေသည်မြည်၏အတိတ်ကဖြစ်ခဲ့တဲ့ဒီသက္ကုအတိတ်နဲ့ယူပါယုံကိုနှစ်သက်ခြင်းမယ်ဆိုရင်အတိတ်ကိုလက်နေတယ်ဒီလိုရှင်းထားကျန်နေတဲ့အာရဏ၆ဆုံးမှလည်းပုံစံတူပဲနော်ဒါကအတိတ်လိုက်ပုံအတိတ်မလိုက်ပုံနဲ့ပတ်တယ်လို့တထေဇံအဟုအတိတ္တနာဂမိတိအတိတ်မလိုက်ဘူးဆိုတော့ဘာလဲဣတိမေသကုအဟောတိအတိတမတ္တနာဣတိရူပတိတထာနာသန္ဒရကပရိပတ္တံဟောတိတထာနာသန္ဒရကပရိပတ္တံဟောတိဝိညာဏနာသန္ဒရကပရိပတ္တဝိညာဏကနတရဗိနန္တတိနတရဗိနန္တံတောအတိတနာနာကမေတိမိင္ဃယိသကုသကုအတိတတိအတိတမတ္တနာအတိအချင်းကကလတုံကဣတိဤတို့လင်းဟောတိဖြစ်ခဲ့ဘူးလေပြီမေင္ဃဤရူပအချင်းယူပါယုံတို့သည်အတိတမတ္တနာအတိအချင်းကကလတုံကဣတိဤတို့လျှင်ဟောသိင်းဖြစ်ခဲ့ဘူးလေကြီးဣတိဤတို့လျှင်တထထောအတိချင်းတဲ့သက္ကုအတိတယူပါယုံအပေါ်၌သန္ဓရကပရိပတ္တံလိုလတ်တမေချင်းသန္ဓရကနှင့်ဆက်ဆံလျက်ရှိသောဝိညာဏအတိသေးဝိညာဉ်သည်နာဟောသည့်ဖြစ်ပေါ်၍မလားပေ။ငါရဲ့သက္ကုအတိတကအတိကဒီလိုဖြစ်ခဲ့တယ်။ငါရဲ့ယူပါယုံကအတိတုံကဒီလိုဖြစ်ခဲ့တယ်။အဲ့ဒီလိုဆိုပြီးတော့အတိတ်ဖြစ်တဲ့ဒီသက္ကုအတိတ်နဲ့ယူပါယုံအပေါ်နဲ့လိုလတ်တတ်မဲ့ခြင်းဆန္ဒရာဂနဲ့ဆက်ဆက်နေတဲ့အတိတ်ဝိညာဉ်မဖြစ်ခဲ့ဘူးမဖြစ်တဲ့အတွက်ဘာဖြစ်လဲနတ်ဆန္ဒရာဂပရိပါဒတဝိညာဏတနတ်တရာပိအနတ္တိဝိညာဏတအတိတ်ဝိညာဉ်ဤနတ်ဆန္ဒရာဂပရိပါဒတလိုလတ်တတ်မဲ့ခြင်းဆန္ဒရာဂနဲ့ဆက်ဆက်မှုမရှိသည့်အတွက်ကြောင့်တန်တော်အတိတ်ဖြစ်တဲ့သက္ကုအတိတ်ယူပါယုံကနတ်အပိနန္တတိမဖြစ်တဲ့တန်တော်ဆက်ကိုအတိတ်ဖြစ်တဲ့ဆက်ကိုအတိတ်ယူပါယုံကိုအနနအဘိနန္ဒံတော်မနစ်တဲ့ကတိရှိတော်အတိတ်အတိတ်ကိုနာနာကမေတိမလိုက်တည်မီဤဟောဒီလိုဖွင့်တာအတိတ်ကဆက်ကိုအတိတ်ယူပါယုံအပေါ်မှာနှစ်သက်မှုမဖြစ်ခင်အတိတ်ကိုမလိုက်ဘူးဉာဏ်နေတဲ့အာရဏအစုံဒီမှာလည်းပုံစံတူပဲဟောထားပါနော်ဒါကအတိတ်လိုက်ပုံမလိုက်ပုံဒီတော့လူရင်းကအတိတ်ကအာရဏဇဏဘအပေါ်နဲ့နှစ်သက်မှုဖြစ်ခရင်အတိတ်ကိုလိုက်တယ်အတိတ်အာရဏဇဏဘတို့အပေါ်နဲ့နှစ်သက်မှုမဖြစ်ရင်အတိတ်ကိုမလိုက်ဘူးဒီလိုပဲခေါ်လိုက်တယ်။တစ်ချက်ကတိဇာဝုသောအနာဂတံပတိကိဉ္စတိဣတိမေသက္ခုတိအနာဂတမဒါနဣတိရူပတိအပတိလတ္တပတိလာဘယစိတ်တံပဏိတဟတိဒေတသောပဏိဒါနပိစီယတရဗိနန္တတိတရဗိနန္တတောအနာဂတံပတိကိဉ္စတိအနာဂတ်မျောဖို့အနာဂတ်မျောတယ်ဆိုတာဘယ်လိုလဲမေင္ဃဣသက္ခုအသက္ခုအကြည့်ဓာတိအနာဂရမဒါနံအနာဂတ်ကာလ၌ဣတိဤသို့နှင့်တိယဖြစ်ရလို့ဤမေင္ဃဤရူပအစိယူပါယုံတို့သည်အနာဂတမဒါနံနောအနာဂကလ၌ဣတိဤသို့နှင့်တိယဖြစ်ရလို့ဤဣတိဤသို့လျှင်အပရိလတ္တံမယတိတဲ့သက္ခုအကြည့်ဓာယူပါယုံကိုပရိလာဘယရရှိစေခြင်းကစိတ်တံစိတ်ကိုပဏိတိဟတိသောက်တိဤမယတိတဲ့သက္ခုအကြည့်ဓာနဲ့ယူပါယုံကိုရရှိဖို့ရန်အတွက်စိတ်ထက်ကလည်းသောက်တိတဲ့တနည်းအားဖြင့်ဆုတောင်းနောနဂကလမှာငါ့ရဲ့သက္ခုအကြည့်ဓာကဒီလိုဖြစ်ပါစေငါရဲ့ယူပါယုံတွေကဒီလိုဖြစ်ပါစေဆိုပြီးတော့မရရှိသေးတဲ့သက္ကုအကြည့်ဓာတ်နဲ့ယူပါယုံရရှိဖို့ရန်အတွက်ဆူတောင်းတယ်သိချက်ကဆောက်တည်လိုက်တယ်နော်စေတသောပဏိဒါနဖြစ်စရာစေတသောစိတ်ပဏိဒါနဖြစ်စရာဆောက်တည်ခြင်းဆူတောင်းခြင်းဒီဟုသောအကြောင်းကြောင့်တန်ထိုအနာကဖြစ်တဲ့သက္ကုအကြည့်ဓာတ်ယူပါယုံကိုအပိနန္ဒတိနှစ်သက်အပိဤဒီလိုစိတ်ကနေဆောက်တည်လိုက်ပြီဆိုလို့ချင်းဒီအနာကဖြစ်တဲ့ယူပါယုံကိုနှစ်သက်တယ်မနှစ်သက်ဘူးလားနှစ်သက်နေတရာဘိနန္ဒံတောအနာဂတံပတိကံကတိတံတောအနာဂတ်ဖြစ်တဲ့သက္ကုအကြည့်တယူပါယုံကိုအဘိနန္ဒံတောနှစ်သက်ခြင်းသည်ရှိသောအနာဂတံအနာဂတ်ကိုပတိကံကတိမျှော်လင့်တောင်းတသည်မြည်၏အနာဂတ်ဖြစ်တဲ့သက္ကုအကြည့်တယူပါယုံကိုနှစ်သက်ခြင်းရင်တော့အနာဂတ်ကိုမျှော်လင့်တောင်းတသည်မြည်တယ်ကျန်နေတဲ့အာရဏတွေမှလည်းပုံစံလိုပဲဟောထားတယ်ဒီတော့အနာဂတ်မှဒီလိုအာရဏဆဏ္ဍပဖြစ်ရပါလို့ဤဆိုပြီးတော့အနာဂတ်ဖြစ်တဲ့အာရဏဆဏ္ဍပအပေါ်၌လှမ်းပြီးနှစ်သက်ချက်မယ်ဆိုရင်အနာဂတ်ကိုမျောတယ်တောင့်တနော်နောက်တစ်ခုမတောင့်တဘူးတထေဇာအာဟုသောအနာဂတ်တံပတိကံကတိဣတိမေသက္ခုတိယအနာဂတမတ္တနာဣတိရူပတိအပရိလတ္ထတာပရိလဘယစိတ်တနာပတိတဟတိစေတသောအပရိဒါနာပိစီယနာထရာပိနန္တတိ
နတရာဘိနန္ဒန္တအနာဂတနာပတိကင်ခတိအနာဂမလိုက်မမျောဘူးဆိုတော့ကဘာလဲမေငါယိသက္ခုသက္ခုအကျိတတိအနာဂရမတ္တနာနောနာဂကာလ၌ဣတိဤသို့လျှင်တိယဖြစ်ရလိုဤရူပဆင်းယူပါယုံတို့သည်ဣတိဤသို့လျှင်တိယဖြစ်ရလိုဤဣတိဤသို့လျှင်အပရိလာဒသမယတိတေသက္ခုအကြိတယူပယုံကိုပရိလာဘာယရရှိခြင်းဟစိတ်တံစိတ်ကိုနာပဏိတေဟတိမသောတိဝါစုမတောနောအနကကာလမှာငါရဲ့သက္ခုအကြိတငါရဲ့ယူပယုံနိဟဒီလိုဖြစ်ရဘာလို့ဤလိုစိတ်ထဲမှာသောတိမှုမရှိဘူးဆုတောင်းမှုမရှိဘူးစေတသောစိအပဏိဒါနပိစီယသောတိမှုမရှိသည့်အတွက်ကြောင့်ဝါစုမတောင်းသည့်အဲ့အတွက်ကြောင့်တန်ထောအနာဂတ်ဖြစ်တဲ့သက္ခုအကြိတယူပါယုံကောနအဘိနန္ဒတိမဟိတဲ့တန်ထောအနာဂတ်ဖြစ်တဲ့သက္ခုအကြိတယူပါယုံကောအနဘိနအနဘိနန္ဒံတောမနိသကတိရှိသောအနာဂတအနာဂတ်ကောနပတိသကတိမမျောလိမတောင်းတာသည်မည်ဤဟောဒီစိတ်ကနေပြီးတော့နောက်အနာဂတ်မှာဒီလိုဖြစ်ရဘာလို့ဤလိုတောင်းတာချက်မရှိဘူးနော်သုတောင်းမှုမရှိဘူးမရှိကြဘူးဆိုလို့ရှိရင်နောက်အနာဂတ်ဖြစ်တဲ့ဒီသက္ခုအကြိတယူပါယုံအပေါ်နဲ့ညှော်လင့်တောင့်တမှုရှိသေးလားမရှိဘူးဒီတော့အနာဂတ်ဖြစ်တဲ့သက္ခုအကြိတယူပါယုံအပေါ်တော့ဟောအနတ်စနပအပေါ်မှာလိုလတ်တတ်မဲ့မှုဒီလိုဖြစ်ရပါလို့ဤလိုလိုလတ်တတ်မဲ့မှုရှိခဲ့ရင်အနာဂတ်ကိုညှော်တယ်လိုလတ်တတ်မဲ့မှုမရှိခဲ့ရင်အနာဂတ်ကိုမညှော်ဘူးလို့ဒီလိုရှင်းထားအဲ့ဒီရှင်းလင်းချက်ကဘုရားဟောတဲ့ညီမကြီးဥစ္စံတို့ပြန်ချိန်ထုတ်ကြည့်ပါဘုရားဟောတဲ့အတိအကျပဲဘုရားရှင်ကလည်းခொနကဗန္ဓိကရတ္တသုတ်တံမှာအကောင်းဆုံးဘုရားရှင်ဟောထားပါတယ်နော်ဘုရားရှင်ကိုယ်တော်တိုင်ပဲအတိတ်ကိုလိုက်ပုံမလိုက်ပုံတွေကိုပြန်ပြီးတော့ရှင်းထားတယ်ဒါပြင်းနဲ့ဘုရားရှင်ရဲ့ရှင်းလင်းချက်ကရှင်းလင်းချက်ကတော့ခန္ဓာ၅ပါးနည်းနဲ့ရှင်းလင်းချက်ဖြစ်တယ်အတူတူပဲနော်အတူတူပဲဖြစ်တဲ့အတွက်ဒီမူလဘာနာတာဥပရိဘာနာတာအထက်ကရာရဲ့အဖွင့်အရာပြောရင်တော့ဒီမဟာကိစ္စနဲ့ဗတ္တိကရတ္တသုတ်တံမှာအရှင်မဟာကိစ္စမထေရမြတ်ကအာရဏဒေသနာဒီအဖြစ်အတိတ်လိုက်ပုံမလိုက်ပုံအနာဂတ်မျှော်ဖို့မမျှော်ဖို့နေကိုခွဲခြားသိကြပြီးယန္တိကိုဟောကြားတော်မူတဲ့အထုပ်ဘက်ကိုအကြောင်းပြုပြီးတော့အရှင်မဟာကိစ္စမထေရမြတ်ကိုအကျဉ်းတရားဒေသနာတော်တစ်ခုကိုအကျယ်ချုပ်ပြီးဟောကြားဝေဖန်ဆုံးဆုံးပါတဲ့နေရာမှာအသာဆုံးအမြတ်ဆုံးပုဂ္ဂိုလ်အဖြစ်ဤတဲ့ထားတော်မူတယ်ဆိုပြီးတော့ဒီလိုဥပရိပန္နတအထက်ကရာကတော့ဖွင့်ထားအချာအချာအထက်ကရာအစုံမင်းလေးတွေနဲ့တော့နည်းနည်းလေးကွဲလို့ကျတော့ရှိပါတယ်နော်ဒီတော့ပြောချင်တာကအရှင်မဂ္ဂိရှင်ကျဲတို့ဘုရားရှင်ရဲ့မျက်မှောက်မှာဘုရားရှင်ရဲ့သာဝကတခုအဖြစ်နဲ့နော်ယဟန်နာဖြစ်သွားတဲ့ပုဂ္ဂိုလ်တူရှိတယ်အဲ့ဒီယုတ်ပုဂ္ဂိုလ်တူကနေပြီးတော့ဘုရားရှင်ကအတိတနန္ဒဂမိယအနပရိချင်းချင်းအနာဂတံယဒတိတံပိဟိနတံအပ္ပရအပ္ပတိသအနာဂတံဆိုတဲ့ဒီခါထားလေးပေါ့အတိတ်မလဲရဘူးအနာဂတ်မမြှော်ရဘူးဆိုတာနဲ့ပတ်သက်လို့သူကရှင်းလင်းတင်ပြချက်ပဲနော်ဘုရားရှင်ရဲ့လက်ထက်မှာဘုရားရှင်ရဲ့မျက်မှောက်မှာယဟန္တာဖြစ်သွားတဲ့အရှင်မဂ္ဂိရှိတို့လိုမထေတူရဲ့ရှင်းလင်းတင်ပြချက်နဲ့ဒီနေ့ဖြစ်ကြမှာပေါ့နော်ဆရာတော်ကြီးတစ်ပါးပေါ်လာပြီဆိုကြပါစို့အဲ့တော့ဒီဆရာတော်ကြီးတစ်ပါးရဲ့လွန်ခဲ့တဲ့နှစ်ပေါင်း2500ကျော်ကဘုရားရှင်ရဲ့အလိုကိုလှမ်းပြီးတော့ရှင်းလင်းတင်ပြနေတဲ့ရှင်းလင်းတင်ပြချက်နှစ်ခုရှိခဲ့ပြီဆိုကြစို့နော်အဲ့ဒီရှင်းလင်းတင်ပြချက်နှစ်ခုအ ਨੇ ကတစ်ခုနဲ့တစ်ခုတူညီမှုမရှိကြဘူးဆိုရင်ဘုရားရှင်ရဲ့မျက်မှောက်မှာမျက်မှောက်သာဝကအဖြစ်ခံယူထားတဲ့ယဟန္တာမထေကြီးတွေရဲ့ရှင်းလင်းချက်ကပဲဘုရားရှင်အလိုတော်နဲ့ပို့ပြီးနှိကမလားဒီနေ့ချင်းမှပေါ်လာတဲ့ဆရာတော်ကြီးတစ်ပါးရဲ့လွန်ခဲ့တဲ့နှစ်ပေါင်း2500ကျော်ကဝင်ထွန်းတော်မူခဲ့တဲ့ဘုရားရှင်အလိုတော်ကိုလှမ်းပြီးတော့မှန်းမြော်ပြီးတော့ရှင်းလင်းတင်ပြနေတယ်ရှင်းလင်းချက်ကပဲဘုရားရှင်အလိုတော်နဲ့ပို့ပြီးတော့နှိကမလားဒါကတော့ဥစဉ်တို့မျက်မှောက်ခင်မှာဥစဉ်တို့ဘက်ကပြန်စဉ်းစားမယ်အပိုင်းဖြစ်လာတယ်နော်ရှင်းလင်းချက်နှစ်ခုတူညီနေတယ်ဆိုရင်တော့ခေါင်းသာနှိမ့်လိုက်ဘာမှစကားများမနေနဲ့တော့မတူညီဘူးတစ်ခုနဲ့တစ်ခုထိတဲ့ကွယ်လွန်တယ်ကွယ်လွန်နေပြီဆိုလို့ရှိရင်တော့ဘယ်ရှင်းလင်းချက်ကဘုရားရှင်ရဲ့အလိုတော်နဲ့ပို့ပြီးနှိကမလဲဆိုတော့ကတော့ဥစဉ်တို့ခံမှန်းရမယ်သဘောရှိတယ်နော်ဒီတော့ဘုရားရှင်လက်ထက်မှာဘုရားရှင်ရဲ့မျက်မှောက်ပါကိုယဟန္တာဖြစ်သွားတဲ့ပုဂ္ဂိုလ်တို့ရဲ့ရှင်းလင်းချက်ကတော့ဘုရားရှင်ရဲ့အလိုတော်နဲ့ပို့ပြီးနှိကလိုက်မယ်လို့တော့ဥစဉ်ကတော့ညွှန်လင်းပါတယ်နော်ဒါမတူညီခဲ့ရင်ပြောရပါတူညီနေခဲ့မယ်ဆိုရင်တော့အတူတူပဲပေါ့ဟုတ်တယ်မဟုတ်လားဒါကြောင့်ခုဒီနေရာမှာလဲဥစဉ်တို့ဒီပညာရှိတော်ကောင်းမှန်ခဲ့လို့ရှင်းရင်တော့ဒီသစ္စာလေးရတရားမြတ်ကကိုယ်တိုင်မျက်မှောက်ထွန်းဖောက်ပြီးသိရတယ်တရားသိလိုက်ခဲ့မယ်ဆိုလို့ရှိရင်လဲဗန္ဓပါတိမေညာဖွညာဖြင့်သစ္စာလေးရတရားမြတ်ကိုထွန်းဖောက်သိခဲ့ရင်
နာရဝစီဒုက္ခနောက်ကခုနှစ်ပါးပဲရှိတယ်အလုံးစီလျက်လာဆိုတော့တဏ္ဍာခီဒုက္ခကြီးတွေကိုကုန်ခန်းဈေးနှိမ့်တဲ့စွမ်းအားအပြည့်အဝရှိတယ်ဒါကြောင့်ယဉ်ညာရှိမှန်ရင်ဒီတိဇာလိယတရားများကိုသင်ဖို့ပြီးသိတယ်ကြလားမသိတယ်ဘူးလားသိတယ်တဲ့တရားဖြစ်ပါတယ်တဂါရဂမိမညာကာမစက်တဘုံဒီချိန်ပဲပြန်လာမယ်အနာဂမိမညာဆိုရင်ကာမစက်တဘုံဘယ်တော့မှပြန်မလာတော့ဘူးရတ္တမညာဖုန်ညာဖြင့်ထင်ဖို့တည်တဲ့တစ္ဆာလေးရတရားမြတ်ဖြစ်ခဲ့မယ်ဆိုရင်တော့မဟာရဝဇင်းဒုက္ခကြီးကိုအကျွတ်အပြည့်အတိုင်းလွတ်မြောက်သွားအောင်ထုံဆောင်ပေးနိုင်တဲ့စွမ်းအားအပြည့်အဝရှိခဲ့တယ်။ဒီလိုဝဏတရေဒုက္ခပြည်တွင်မှအပြည့်တန်ထုံဆောင်ကြတဲ့နိုင်တဲ့စွမ်းအားအပြည့်အဝရှိနေတယ်။ဒီလိုတရားမျိုးတွေကိုဥစ္စေလို့သိအောင်ကြိုးစားထားဖို့မကောင်းဘူးလား။ကောင်းတယ်။ဉာဏ်ရှိသူတော်ကောင်းမှန်ရင်အတိအသေးသိလိုက်တဲ့တရားဆိုတဲ့ဒီကုံသူကြီးဟာလည်းမှန်လားမှားလားမနီပါရေဒါကြောင့်ဒီလိုမဉ္ဇဉ်ဖုန်ညာနိဗ္ဗာန်ဆိုတဲ့ဒီတရားတွေကိုဥစ္စေလို့သိအောင်လဲကြိုးပမ်းဖို့လိုတယ်။ဒီတရားတွေကိုလဲကိုယ်ကိုယ်စိတ်ကထားဖို့မလိုဘူးလားလိုတယ်။ကိုယ်ကိုယ်စိတ်ကလဲဆိုတော့ကထင်ရှိခိုးယုံလဲမှန်းပြီးရှိခိုးယုံလဲပြောနေတာတော့မဟုတ်ဘူး။မိမိတို့ရဲ့ယုံနာတန်တန်အစဉ်မှဒီအရိယာမတရားတွေအရိယာဖို့တရားတွေကိဝတီလာတိတိုင်အောင်ကြည်ညာချက်ကိုပေါ်များအထုဖို့လိုတယ်လို့ဆိုလိုပါတယ်နော်။ဒါကတရားဂုဏ်တော့6ပါးပဲ။ဒါကြောင့်ဥစဉ်တို့ကိုယ်ကိုယ်စိတ်ကနေတဲ့တရားတော်ရဲ့ဂုဏ်တော်လေးတွေကိုလည်းဥစဉ်တို့သိထားဖို့မလိုဘူးလားလိုအပ်တယ်။တရားကိုကိုယ်ကိုယ်နဲ့ဆိုတော့လည်းမိမိတို့ကိုယ်ကိုယ်ရမယ်တရားကဘာတရားတွေဆိုတာလည်းသိထားဖို့မလိုဘူးလားလိုအပ်နေတယ်။ဒါကြောင့်အခုဘုရားဂုဏ်တော်ပြီးပြီ။တရားဂုဏ်တော်ပြီးပြီနော်။တရားဂုဏ်တော်ပြီးတဲ့အချိန်ခါမှာနောက်ပိုင်းဥစဉ်တို့ကိုယ်ကိုယ်စိတ်ကရမယ်နံပါတ်3ယရဏကတော့ဗာလဲသံဃာယရဏ။ဒီသံဃာယရဏပိုင်းမှာဘုရားရှင်ကဒီသံဃာယရဏနဲ့ပတ်တယ်လို့ဘုရားသံဃာတော်ရဲ့ဂုဏ်ကျေးဇူးတွေကိုများစွာရှိတဲ့အနက်ကဂုဏ်တော်၉ပါးတော့ဟောထားပါတယ်နော်။နံပါတ်၄ဂုဏ်တော်ကသုတ်ပရိပါဏဂုဏ်တော်ဖြစ်တယ်။ဘာကိုသုတ်ပရိပါဏဂုဏ်လို့ခေါ်တယ်လဲနော်။တထသုတ်ပရိပါဏောဒီသုတ်ထုပရိပါဏောတာမပရိပတ္တအာနိဝတိပရိပတ္တအနုလောမပရိပတ္တအပိစနိကပရိပတ္တဓမ္မနုဓမ္မပရိပတ္တပရိပါဏောဒီဥဒ္ဒံဟောတိဒီလိုဖွင့်ထားတယ်နော်။အဲ့တော့သုပ္ပရိပါဏဂုံနဲ့ပြည့်စုံနေတယ်ဆိုတာကဘယ်လိုဟာကိုသုပ္ပရိပါဏခေါ်တယ်ဆိုတာကိုအထက်ကရကတော့ရှင်းထားပါတယ်နော်တထထုဂုဏကုဘတော်တွင်သုပ္ပရိပါဏောသုပ္ပရိပါဏောဒီသုပ္ပရိပါဏောဟုဒီကသုတ္ထုကောင်းမွန်မှန်ကန်သုပ္ပရိပါဏောကျင့်တော်မူပေ၏ဥစဉ်တော်ဘုရားရှင်ရဲ့တိတိတာဝကနော်ဒီနေရာမှာဖွင့်ထားတဲ့ဂုဏ်တော်တွေကတော့အရိယတန်ဃာတော်တို့ရဲ့ဂုဏ်တော်ဖြစ်ပါတယ်နော်ပုထုဇဉ်တန်ဃာဆိုတာကတော့တခါတည်းံဒီဂုဏ်တော်တွေကိုကောင်းမွန်မှန်ကန်စွာကျင့်တာလည်းရှိတယ်မကောင်းမွန်မွန်ကျင့်တာလည်းရှိတယ်ခုကျင့်မင်းနဲ့ခုလူဖက်ရှင်လည်းဖြစ်မယ်သူကမြဲတဲ့သဘောတော့မရှိဘူးခုတော့ကျင့်နေမြဲနေတဲ့အရိယတတော်ကောင်းတို့ရဲ့ဂုဏ်ပဲနော်ဒီတော့သုပ္ပရိပါဏောဒီသုပ္ပရိပါဏဟူဒီကသုထုကောင်းမွန်မှန်ကန်စွာပရိပါဏောကျင့်ကြံတော်မူ၏ကောင်းမွန်မှန်ကန်စွာကျင့်ကြံတော်မူလို့သုပ္ပရိပါဏခေါ်တယ်။သမ္မာပရိပတ္တအရိယမေဟုဆိုတာမဟုတ်ပါဗျာ။မံကံသောအကျင့်ကောင်းကိုအနိဝတိပတ္တ။ဆန့်ကျင်ပေတရားတို့ကိုတဖန်မပြန်တဖန်မပြန်စေသောသဘောရှိသည့်တို့ကိုပြည့်ပေဆွန်တတ်သောအကျင့်ကောင်းကို။ဝါပယသောဆန့်ကျင်ပေတရားတို့ကိုတဖန်မပြန်လာစေတတ်သောအကျင့်ကောင်းကိုဝါတဖန်ပြန်လာတော့လေ။ပြန်ကြိုးမရှိသည့်ဖြစ်မိမိလေးတဖန်မပြန်ခြင်းသဘောရှိသောအကျင့်ကောင်းကို။အနုလောမပရိပတ္တရအတောနိဗ္ဗာန်အာဧကံအဖြင့်လျော်သောအကျဉ်ကောင်းကိုအပစ္စည်းအပစ္စည်းကပရိပတ္တယအတောနိဗ္ဗာန်အလျော်သည်ဖြစ်ပေမဆန့်ကျင်သောအကျဉ်ကောင်းကိုဓမ္မနုဓမ္မပရိပတ္တယအတောနိဗ္ဗာန်တရားအတင့်လျော်သောအကျဉ်ဖြစ်သောအကျဉ်ကောင်းကိုပရိပန်သောကျင့်တော်မူပေ၏ဣတိဤသောဥဒ္ဒံဆိုလိုသည်ဟောသည်ဖြစ်၏အရိယသူတော်ကမှန်ရင်အတင်္ဂရတအနိတ္တနိဗ္ဗာန်ကိုမြင်ပြီးပြီနော်မြင်တဲ့ပုဂ္ဂိုလ်ဆိုတာကမြင်အောင်ကျင့်လို့မြင်တာမြင်အောင်မကျင့်မဲနဲ့မြင်တာမျိုးတော့မဟုတ်ဘူးမြင်အောင်ကြည့်နေတဲ့ဒီကြည့်စဉ်ကိုကြည့်လိုက်တော့မဂ်ကင်ရှင်ပါအကျင့်မြတ်တရားပဲအဲ့ဒီမဂ်ကင်ရှင်ပါအကျင့်မြတ်တရားဆိုတဲ့ကျင့်ဝပရိပတ်ကိုတမ္မာပရိပ္ပရာလို့ခေါ်ပါတယ်ကောင်းမွန်မှန်ကန်တဲ့ကျင့်ဝပရိပတ်အဲ့ဒီကောင်းမွန်မှန်ကန်တဲ့ဒီကျင့်ဝပရိပတ်ကိုကျင့်တဲ့အချိန်ခါမှာဒီအရိယတော်ကောင်းတွေကအာနိဝတိပရိပ္ပရာနောက်ကိုတဖန်ပြန်ဆုတ်သွားတဲ့ကျင့်တဲ့ချင်းချင်းမျိုးနဲ့ကျင့်တာမဟုတ်ဘူးဒီအတ္တကရတအနိတ္တနိဗ္ဗာန်ကိုရသည့်တိုင်အောင်ထွန်းဖို့သိမြင်သည့်တိုင်အောင်ကျင့်တာလက်ကလေးချိုးထားတယ်။ဟော။ဇွန်လတရနေ့ဆိုရင်ကျောင်းဖွင့်လိုက်ရင်တို့တယ်။ဟုတ်တယ်မလား။သူကနောက်ဆုံးမတော်ဘူးလား။နောက်ဆုံးနောက်ကျောင်းပြန်နေတဲ့ကျင်းကြီးမျိုးနဲ့ကျင့်တာမဟုတ်ဘူး။အာနိဝတိနောက်တစ်ခါပြန်လှည့်တဲ့သဘော
မရှိဘူးတဲ့ဟုတ်တယ်မလားအဲဒီတော့နောက်တစ်ဖက်ပြန်လှည့်တယ်ဆိုတော့ဘယ်လိုကြောင့်လှည့်လဲဆန့်ကျင်ဘက်ပဋိဘက်ကတရားတွေကြောင့်သူကနောက်ပြန်လှည့်သွားဆန့်ကျင်ဘက်ပဋိဘက်ကတရားဆိုတော့ဘာလဲဆန့်ကျင်ဘက်တရားတွေဆိုတော့ကတော့ဦးဇင်းတို့ဒီနိဗ္ဗာန်ကိုသွားနေတယ်ဆိုတော့ကုသိုလ်အထွတ်သဖြင့်တော့ပုထုရှင်နဲ့တိခပုဂ္ဂိုလ်တွေအတွက်ပေါ့နော်ပမထဝိပဿနာဒီနည်းအဖြစ်သီလကျင့်စဉ်ပမာတိကျင့်စဉ်ပညာကျင့်စဉ်ခေါ်တဲ့ကျင့်စဉ်တွေအဲဒီကျင့်စဉ်ကိုကျင့်နေတဲ့စိတ်စိတ်တွေကကုသိုလ်တရားတွေပဲသီလကုသိုလ်ပမာတိကုသိုလ်ပညာကုသိုလ်တွေပဲအဲဒီကုသိုလ်တရားတွေနဲ့နိဗ္ဗာန်ကိုသွားကြည့်တော့ဒီကုသိုလ်တရားတွေနဲ့ထိတိုက်ဆန့်ကျင်ပဲတရားတွေဆိုပရိပက္ခတရားတွေဆိုတော့ဘာတွေလဲအကုသိုလ်တရားတွေဒီအကုသိုလ်တရားတွေကိုအကြောင်းခံပြီးနောက်ကျောင်းပြန်ဆုံးဖြတ်သွားတယ်ဆိုတဲ့သဘောမရှိဘူးဘာလဲအကုသိုလ်တွေတာတက်မဲ့မှုရာဂဒေါသမောဟအစတဲ့တရားတွေပဲနော်မာမနအိတ်တမစ္စရိယအစရှိတဲ့တရားတွေပဲဘာတွေကိုတွေ့တာလဲဒီကကြီးတွေဘာတွေကိုတွေ့တာကြနော်ရှင်းနေပါလေဒီလိုတော့ကအိမ်ကခိုတလောက်ကဒီကကြီးတယောက်ကတော့ချင်းလေးဖြာတဲ့ဟုတ်တယ်မလားသူကပြန်ပြန်ရှိတယ်ချင်းကိစ္စလေးကမပြီးတော့ဒါလေးကိုပြန်လုပ်လိုက်အောင်မယ်တဲ့ဒီပြင်တခြားကိစ္စတကြီးတော့ဘာမှမတွေ့တာပါဘူးတဲ့မိုးရင်သုံးဖို့ချင်းကမရှိတော့ဒါလေးပြန်လုပ်ပြအောင်မယ်ဟောညံညံဖမ်းမှသူကချင်းလေးကိုတွားပြီးတော့တွေ့တာမနေဘူးလားတွေ့တာလေဒါကနိဗ္ဗာန်သွားတဲ့ကုသိုလ်တရားနဲ့ဆက်ညင်ပဲအကုသိုလ်တရားတက်ခုသူ့မှာပေါ်လာပြီဒီအကုသိုလ်တရားပေါ်လာတဲ့အတွက်ကြောင့်သူကဒီကျင့်ဝပရိပတ်ကနေနောက်ကျောင်းပြန်ဆုတ်သွားတယ်ဒီပြိတ္တတဲ့ကကြည့်မြင်နေမလားမသိဟမ်နောက်ကျောင်းပြန်ဆုတ်သွားတယ်ဟောကျင့်ဝပရိပတ်တစ်ခုနဲ့နော်ထိတ်တဲ့ဆက်ညင်ပဲတစ်ခုဒါကတော့လကောင်ဒေါသတော့လကောင်မောဟတော့လကောင်အဲ့ဒါဒေါသကဘယ်လိုဖြစ်မလဲဒီကျင့်ဝပရိပတ်ကျင့်နေမှလည်းကမကျင့်တဲ့ချက်တစ်ခုပေါ်လာတယ်မကျင့်တဲ့ချက်တစ်ခုပေါ်လာတော့ဘာဖြစ်လဲဟောဒီနေရာမနေရာကောင်းပါလေလောကနေစရာအများကြီးပါဟောပြန်သွားပြန်ဟောဒါနဲ့ထိတ်တဲ့ဆင်းရဲပဲတခုကိုအကြောင်းခံပြီးတော့နောက်ကျောင်းပြန်တော့တာမဟုတ်ဘူးလားပြန်သွားပြီနောက်တချို့ကြတော့ဘာလဲကျောင်းဖွင့်တော့မယ်ကျောင်းတည်ရမယ်ဇာဝဖွင့်တော့မယ်ဇာဝရင်ပြန်